ဘာဖြစ်ဒီနေ့ဒီအချိန်တိုင်းမှာပေါ့နော်ဒါကျွန်တော်တို့ဖျားနှစ်ပတ်တော်တူတူကဆင်ကျင်ခွင့်ရတယ်နော်ဖျားနှစ်ပတ်တော်တူကကြားခွင့်ရတယ်ရှေးဥစွာဖျားနာမတော်တိုက်ပုံကြည့်ပါစေအာမင်ဖျားကြောင့်ပဲဖြစ်တယ်နော်ဖျားကပဲကျွန်တော်တို့ဒီနေ့တွေ့ဆုံစေတာဖြစ်တယ်သူကပဲကျွန်တော်ကဘုံပေးခြင်းတယ်ဖျားကြောင့်ပဲဖြစ်တယ်ဆိုတော့နော်ကျွန်တော်ဒီမှာမျက်နှာတက်တွေတွေ့ရတယ်နော်ကျွန်တော်တို့တစ်ခါမှမတွေ့ဘူးနော်ဒါတကယ်အခုမှပဲကျွန်တော် Zoom ချိန်တစ်ခါကျရင်ဒီနေ့အချိန်ကာလလေ COVID ကာလလေကြီးစုတင်ရတယ်တခါပြီချွတ်ပိုင်းမှာတော့ COVID ကာလကတော့အမျိုးမျိုးပေါ့နော်တားဆီးတာရှိတယ်လို့ကျွန်တော်တို့ပြောနိုင်ပေမဲ့တိုးတော်ညာလဲဒီလို COVID အားဖြင့်ကျွန်တော်တို့ဒီမှာမိသားစုတွေနော်ခရစ်တော်၌ညီကိုမောင်နှမတွေပြန်တွေ့ရတာကတကယ်မင်္ဂလာဖြစ်တယ်လို့ဆိုတော့ဘယ်လိုပဲချင်နေပါဆိုဘုရားကတော့ he is in control ဖြစ်တယ်နော်ဘုရားကတော့အရာတစ်သိန်းကိုသူအစိုးရရှင်ဖြစ်တယ်ဆိုတော့ဒီနေ့ COVID ကာလမှာလဲကျွန်တော်တို့ဒီမှာမျက်နှာတွေတွေ့ရတယ်ညီကိုမောင်နှမတွေဘုရားခရစ်တော်ရဲ့ထဲ၌ပေါ့နော်မိသားစုတွေပြန်တွေ့ရတယ်မမြင်သေးတဲ့မမြင်ရတဲ့မမြင်တစ်ခါမှမြင်ဘူးတဲ့နော်မျက်နှာတွေတွေ့ရတယ်လို့ဆိုတော့ဘာဖြစ်ဒါဘုရားအရင်ကောင်းမြတ်တယ်ဘုရားကိုကျေးဇူးတင်တယ်ကျွန်တော်ဒီနေ့အတူကတက်တေခံကြရတယ်ကျွန်တော်ညီကိုတွေတက်တေခံတယ်ဆိုတော့ဘုရားထိုနာမအကြောင်းပဲဖြစ်တယ်ဆိုတော့ကျွန်တော်အားလုံးခံတယ်လို့ပေါ့နော်ဆိုတော့ဒီနေ့မှာလည်းပြန်မှနှုတ်ပတ်တော်သူကဆင်ခြင်ဖို့ပေါ့နော်ဘုရားကပဲကျွန်တော်တို့အချိန်ပေးတာဖြစ်တယ်သူဘုရားကြောင့်ပဲကျွန်တော်တို့ကဒီနေ့တွေ့ခွင့်ရတာဖြစ်တယ်အာမင်ဆိုတော့သူဘုရားရဲ့နာမတော်တိုက်ပုံကြီးပါစေဒီမှာကျွန်တော်ဘာဖြစ်နှုတ်ပတ်တော်တွားရအောင်လေနော်ဘာဖြစ်ကျွန်တော်တို့အချိန်လေးဒီမှာကတကယ် limit နဲ့တွားတဲ့ခါမှာပေါ့နော်ဘာဖြစ်ကျွန်တော်တို့ဒီနေ့အနေငယ်လေးဒီနှုတ်ပတ်တော်ကိုကျွန်တော်တို့သူကဝန်ခံရအောင်နော်ဒီနေ့ကျွန်တော်ကတော့ဒီနေ့တော့သူကစင်ကျင်ဖို့ပေါ့နော်သူကကျွန်တော်တို့ဖျားထံကနေကျွန်တော်တင်မဲ့ရကပါဆိုတော့ယုံကြည်ခြင်းနဲ့အရာယုံကြည်ခြင်းနဲ့ဆိုင်တဲ့အရာလေးပေါ့နော်အဲ့ဒါပါလေးလဲဆိုတော့ကျွန်တော်တို့ biblical faith လို့ခေါ်တယ်ဒါလေးပေါ့နော်ကျွန်တော် PowerPoint မှာဆရာဝရှိရလဲပြမှာဖြစ်တယ်နော်ကျွန်တော်ဒီနေ့ခေါင်းစဉ်က topic ပေါ့နော် title ကပါလဲဆိုတော့ biblical faith လို့ခေါ်တယ်အတိတ်ပဲပါလဲဆိုတော့နှုတ်ပတ်တော်နဲ့ညီသောယုံကြည်ခြင်းလို့ခေါ်တယ်အဲ့ဒါလေးပေါ့နော်ဆိုတော့ဒီ okay ကျွန်တော်ပေါ့အားလုံးတွေ့လာမသိဘူးကျွန်တော်တို့မှာဆရာဝရှိရပြနေတယ်ပေါ့နော်ဘာဖြစ်ဒီခေါင်းစဉ်လေးပေါ့ဒီခေါင်းစဉ်လေးကတော့ဒီနှုတ်ပတ်တော်နဲ့ညီသောယုံကြည်ခြင်းလို့ပြောတယ်ဒီလိုယုံကြည်ခြင်းလို့ပြောရင်ကျွန်တော်တို့ခရိယန်တိုင်းကခရိယန်တက်တာထဲမှာကျွန်တော်တို့ယုံကြည်သူတယောက်ဖြစ်လာပြီဆိုရင်ကျွန်တော်တို့ယုံကြည်ခြင်းနဲ့ခွဲလို့မရဘူးเนาะအားလုံးတက်တာကြည့်တဲ့အခါမှာယုံကြည်ခြင်းကကျွန်တော်တို့အသက်တာကိုတကယ်ပဲသူကဖျားနဲ့ယဉ်နီးစေတာဖြစ်တယ်အဲ့လိုဆိုတော့ကျွန်တော်ဒီမှာကျမ်းကူကားချစ်လေးကျွန်တော်ရေးထားတဲ့မှာ Bible reference ဆိုတာလေးပေါ့နော်ခုနယောမ10 19ဟေဘဲ17ဒါလေးကျွန်တော်ကကျမ်းစာတော့ကျွန်တော်အများကြီးဖတ်တော့ဘောနော်ဒါကျွန်တော်တို့မှာတင်ယူလို့ရတယ်မှာယာကုပ်2:27မှာနော်ဒီမှာကျမ်းပိုက်တွေကျွန်တော်တို့ထားပေးတယ်ဒါပေမဲ့အဓိကတော့ကျွန်တော်ကိုမဖတ်တော့ဘူးဒါပေမဲ့ဒီယာကုပ်2:21တို့26မှာနော်ယောမခန်းကြီး14:23တို့တိယောငါ1:45နော်နှစ်ကောခန်းကြီး9အငယ်9မှာနော်ကျွန်တော်အားလုံးကဒီမှာဒီနေ့ခရစ်တော်တဲ့၌အစီခံတဲ့သူဖြစ်တဲ့အခါမှာနှုတ်ပတ်တော်ဒီနေ့အားလုံးကယဉ်နီးပြီးသားဖြစ်တယ်ဟေဘဲခန်းကြီး17အငယ်1တို့နော်ဟေဘဲခန်းကြီး17အငယ်6တို့နောက်မှဒီနေ့ယောမခန်းကြီး10 19ဆိုတာအားလုံးကဒီနေ့ရပြီးသားဖြစ်တယ်နောက်မှနှစ်ကော9ခုဆိုတာလည်းရှိတယ်ဆိုတော့ကျွန်တော်ဒီနေ့ဒီနှုတ်ပတ်တော်ကိုကျွန်တော်ဒီနေ့ဒီဟာလို့အခြေပြုမှာဖြစ်တယ်ပေါ့နော်ဒီဟာလေးထဲကနေပဲကျွန်တော်တို့ယုံကြည်ခြင်းနဲ့ပတ်သက်တဲ့ဟာလို့ကျွန်တော်သူကတင်ယူတော့မှဖြစ်တယ်ဆိုတော့နံပါတ်1အနေနဲ့ကျွန်တော်တို့ယုံကြည်ခြင်းလို့ကျွန်တော်တို့ပြောတဲ့အခါမှာကျွန်တော်တို့များစွာကျွန်တော်တို့ယုံကြည်သူတက်တာအဲ့မှာယုံကြည်ခြင်းတင်ပေါ်ပြတ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်နော်ယုံကြည်ခြင်းတင်ပေါ်ပြတ်တယ်မှာကျွန်တော်တစ်တိခန်းကြီး19မှာထိုယုံကြည်ခြင်းမှာစသည်လို့ကိုအချို့တော်သူတို့ဒီပယ်ပြီးလေယုံကြည်ခြင်းတင်ပေါ်ပြည့်၍ဆုံးရှုံးကြပြီတဲ့ကျွန်တော်တို့ယုံကြည်ခြင်းလို့ပြောရင်အများကြီးပေါ့မှားယွင်းသောယုံကြည်ခြင်းဆိုတာလည်းရှိပြန်တယ်ဘာလို့လဲဆိုတော့ခုနတစ်တိခန်းကြီး1အငယ်9မှာကျွန်တော်ပြန်မှဒီနှုတ်ပတ်တော်လေးပေါ့နော်ဆရာဝရှိရပြပြီးမှတင်တယ်ဒီမှာပေါ့နော်တစ်တိထဲမှာတစ်တိခန်းကြီး1ထဲမှာပဲခန်းကြီး1မှာပဲနောက်တစ်ခုရှိဦးမှာခန်းငယ်9မှာပေါ့နော်ကျွန်တော်တို့ဒီမှာရေးထားအဲ့မှာဘယ်လိုရေးထားလဲဆိုတော့သူကနောက်ဆုံးမှာပြပေါ်လိမ့်မယ်โอเคရပြီကျွန်တော်ဒီကနေဖတ်ပေးမယ်နော်တစ်တိခန်းကြီး1ဒီမှာခန်းငယ်9မှာပေါ့ထို့သို့ပြည့်ညတ်ထားခြင်းဤအချုပ်ချမှုကားတဲ့စင်ကြယ်သောစိတ်နှလုံးနှင့်၎င်းကိုတည်သောစိတ်ကြည်လင်ခြင်းနဲ့၎င်းမှန်သောယုံကြည်ခြင်းနဲ့၎င်းဆက်ဆိုင်သောချစ်မြတ်တာဖြစ်တယ်ဒီမှာကျွန်တော်တို့ဗာတွေ့ရလဲဆိုတော့မှန်သောယုံကြည်ခြင်းလို့ပြောတယ်ဆိုတော့မှန်သောယုံကြည်ခြင်းလို့ပြောရင်မှားသောယုံကြည်ခြင်းရှိတယ်ဘာလို့ဆိုတော့မှန်တယ်လို့ပြောရင်ဒါအမှားရှိလို့မှန်တယ်မှန်သောယုံကြည်ခြင်းပြောတဲ့အခါမှာမှားယွင်းသောယုံကြည်ခြင်းတွေရှိတယ်နောက်မှခုနလည်းယုံကြည်ခြင်းတင်မောပြည့်၍ဆုံးရှုံးကြပြီပြောတယ်နောက်မှခုနတိတိခန်းကြီး1အငယ်4မှာလည်းဘယ်လိုပြောလဲဆိုတော့ခန်းကြီး1အငယ်4ခန်းငယ်1မှာလည်းကျွန်တော်တို့မှာတွေ့ရတယ်
ကျွန်တော်အကုန်မဖတ်တော့ဘူးလူအချို့တို့ဒီတဲ့ယုံကြည်ခြင်းကိုစွန့်ပယ်၍လှည့်ဖြားတတ်သောစိတ်ဝိညာဉ်တို့၌၎င်းနတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒတို့၎င်းမှီဝဲစီးကပ်ကြလိမ့်မည်တဲ့ဒီနေ့အမှလည်းပြန်တွေ့မှာယုံကြည်ခြင်းကိုစွန့်ပယ်တယ်တဲ့ဒီမှာနောက်မှဘောင်းဒီနေ့အချိန်ကာလကဒီနေ့ခရင်သောကာလဖြစ်တယ်နော်ဆွေးရသောကာလဖြစ်တဲ့ခါမှာကျွန်တော်တို့ခရိယန်တွေလို့ပြောတဲ့သူတွေအသက်တာထဲမှာလည်းမြောက်များစွာ backslide ကျွန်တော်တို့တွေ့ရတယ်နော်ဒီနေ့ယုံကြည်ခြင်းကနေခုနစွန့်ပစ်တာတို့ကျွန်တော်မှာဆရာတွေကိုယ်တိုင်ကစကျွန်တော်တို့တွေ့ရတယ်နော်ဒီနေ့တင်းဥဆရာတွေကိုယ်တိုင်ကစကျွန်တော်တို့ဒီမှာ Christian Food ကျွန်တော်တို့ဒီမှာအများနဲ့ကျွန်တော်ဖတ်နေတဲ့ဒီနေ့ပေါ့ Christian Food ဆိုတာရှိတယ်အဲ့ဒီမှာ pastor တွေကိုယ်တိုင်ကစဟိုစွန့်ပစ်သွားတာရှိတယ်သူတို့ရဲ့ယုံကြည်ခြင်းကိုစွန့်ပယ်တာရှိတယ်နောက်ပြီးရင်တကယ်ကျွန်တော်နာမည်ကြီးပဲ Hillsong မှာလည်းတကယ် worship leader တယောက်ပဲသူလည်းယုံကြည်ခြင်းကိုသူကမလိုချင်တော့ဘူးပြောတယ်အမှအခုဒီ Indiana ဒီ US မှာပဲကျွန်တော်ဒီနေ့ဖတ်တဲ့ခါမှာမြောက်များစွာဖျားတင်းဥဆရာတွေကိုယ်တိုင်ကစသူတို့ယုံကြည်ခြင်းကိုစွန့်ပယ်လာကြတယ်အထူးသဖြင့်ကဲသူတို့ကြတော့တရားဝင်သူတို့ပြောကြတယ်နောက်ချိန်ကျဘလို့ပြန်တွေ့ရလဲဆိုတော့ယုံကြည်ခြင်းဒီနေ့မှားရတဲ့အရာပဲနောက်များစွာကျွန်တော်အသင်းတော်တွေမှာတွေ့လာကြတယ်ဒီနေ့အသင်းတော်အထူးသဖြင့်ကျွန်တော် US မှာဆိုရင်ကျွန်တော်တို့တွေ့ကြမယ် entertain ဖြစ်လာတယ်အသင်းတော်တွေကအသင်းတော်တွေကဘာတွေ့လာဆို entertainment များလာကြတယ်နောက်မှသူတို့တက်တဲ့ခါမှာလည်းဒီနေ့နှုတ်ပတ်တော်တင်တဲ့ခါမှာလည်းမှားရင်တော့ teaching တွေနဲ့ကျွန်တော်ချပြတဲ့ခါမှာလူတွေကအဲ့ဒါကိုယုံလာကြတယ်ခုနယုံကြည်ခြင်းလို့ပြောတဲ့ခါမှာလည်းကျွန်တော်လူတွေမြောက်များစွာဒီမှာရှိပါတယ်တင်းတို့ယုံရင်ယုံမှာယုံကြည်ခြင်းရှိပါယုံကြည်ခြင်းရှိရင်ဒီလိုတွေဒီလိုဖြစ်မယ်ဆိုတော့ဘောနော်အမျိုးမျိုးဆရာတွေပြောတဲ့ခါမှာလူကဘာလို့သူတို့ကလည်းဘယ်လိုပြောလဲဆိုတော့တခုခုရချင်လားတခုခုမြင်ချင်လားတခုခုမှကောင်းကြီးဖြစ်ချင်လားဆိုရင်ယုံကြည်ရင်ရမယ်ယုံကြည်ရမယ်ဆိုတာကဒီလိုနဲ့အသင်းတော်မှာတုံတင်တဲ့ခါမှာကျွန်တော်လည်းအများကြီးတွေ့ရတယ်ဆိုတော့အဲ့ဒါတွေကဘာလဲဆိုတော့လူတွေကိုဘာဖြစ်စီလဲဆိုတော့လောဘဖြစ်စီလာတခုခုရချင်လားဥမာဟိုကောင်းကြီးမင်္ဂလာဟိုကားရချင်လားအိမ်ရချင်လားယုံကြည်ခြင်းရှိယုံကြည်ရင်လည်းအမေရမယ်ဆိုလိုပေါ့နော်ဆိုတော့သူတို့ကတုံတင်ပေးတာဘာလဲဆိုတော့ကောင်းကြီးမင်္ဂလာကိုယုံကြည်ခြင်းနဲ့ရမယ်ပေါ့ဆိုတော့လူတွေကနောက်ဆုံးတော့အတင်းလူတင်တာဘယ်လိုဖြစ်လာလဲဆိုတော့โอเคငါတို့ယုံတယ်ပြောတယ်အမသူတို့တက်တာမှတကယ်လို့တွေ့သွားကြည့်တဲ့ခါမှာလည်းမဖြစ်လာတဲ့ကြုံအများကြီးတွေ့ရတယ်ဆိုတော့ဒီလိုတုံတင်ခြင်းတွေကိုအသင်းတော်မှာအများကြီးတွေ့လာကြတယ်ဘာလို့တွေ့လာဆိုတော့လောကရဲ့အရာလောကကိုဆွဲလန်းဖို့လောကမှာဒီနေ့ခဏတာတည်မဲ့အရာကိုအရာဖို့လို့မှာအဲ့ဒီယုံကြည်ခြင်းလို့တဲ့ခါမှာအသင်းတော်ထိတာတွေက affect ဖြစ်လာတယ်ရောက်ရှိလာတယ်ဆိုတော့အဲ့ဒါတွေကမှားယွင်းတဲ့အရာဖြစ်လာတယ်နောက်ဆုံးတော့အခုကျွန်တော်တို့တိထဲမှာကျွန်တော်တွေ့ရတဲ့အတိုင်းပဲခုနဒီနေ့တိခန်းကြီး1ငယ်ဟိုခန်းငယ်19မှာလည်းကြည့်ယုံကြည်ခြင်းသုံးမောပြည့်ရေးဆုံးရှုံးကြတယ်သူတို့မှာဘာတူပါလဲဆိုတော့နော်ထိုသူတို့တွင်နဲ့ဖုမေနဲနဲ့အာလေဆန်ဒရာပါဒရီတဲ့ဒီသူတို့လည်းတက်တာထဲမှာကြည့်တစုံတစ်ခုကိုရချင်တဲ့ခါမှာဒီအနုပတ်တော်ဒီတိုင်းမှာတွေ့တဲ့ခါမှာတိထဲမှာလည်းဟိုတင်မောသေကိုဒါရှင်ဘောလူကရေးထားတာစာလေးဖြစ်တယ်ဒါတင်မောသေဆိုရင်ကျွန်တော်အားလုံးသိတယ်တင်းဦးဆရာဖြစ်တယ်သူဒီလူငယ်ဖြစ်တယ်ဒါကျွန်တော်နှုတ်ပတ်တော်မှာတွေ့တဲ့ခါမှာ तू ကဘယ်အချိန်မှာတို့ဒီ Bible history ကြောကြည့်တဲ့ခါမှာတကယ်73နှစ်မှာ तू ကလူငယ်တယောက်ဖြစ်တဲ့အချိန်မှာဖះကို तू ကရရှိခဲ့တယ်ဆိုတော့သူ့ဖေကဟေလတာလို့ဖြစ်တယ်ယူဒဖြစ်တယ် mix black ကနေပေါ့နော်ဆိုတော့တင်မောသေကိုလည်းငါစအတင်းကိုလုပ်တဲ့ခါမှာဖះကသူ့ကိုအမြဲတမ်းပြောတဲ့ခါမှာခုနမှန်သောယုံကြည်ခြင်းပြောတာခုနကျွန်တော်တင်မောသေမှာသူ့တတိပေးတာပေါ့နော်ဒါစိတ်နှလုံးနဲ့ကိုယ်တည်သောစိတ်ကြည်လေးခြင်းနဲ့လည်းကောင်းတယ်ကြည့်မှန်သောယုံကြည်ခြင်းနဲ့တဲ့သူ့ကိုရှင်ဘောလူကအမြဲတမ်းတတိပေးတာကျွန်တော်တို့ရဲ့တက်တာထဲမှာကိုဘာကိုယုံတာလဲကျွန်တော်ဘာကိုယုံတာလဲဆိုတော့အမြဲတမ်းတတိပေးလေးရှိတယ်မေတ္တာအားနဲ့မေတ္တာဖြစ်ကျွန်တော်တက်တာမှာတွာလာဖို့အတင်းလူတင်သားတွေထဲမှာကျွန်တော်ဘယ်လိုတွာလာမှာဆိုတော့ဒီမှာလည်းကျွန်တော်တို့ညီကောင်မကျွန်တော်တွေ့တဲ့ခါမှာအားလုံးကဒီနေ့သင်ယူဆိုင်ဖြစ်တယ်เนาะတကယ်ဒီနေ့ဘောနကဲဒီနေ့ဖခင်ရဲ့အထက်မှာတွာလာသူဖြစ်တဲ့ခါမှာကျွန်တော်အနေနဲ့ကတော့ဒီနေ့ဒီတွေ့တဲ့ခါမှာဓမ္မခွန်အားရတယ်ဒီမှာကျွန်တော်ဆိုရင်မှန်ပြောမှဆိုရင်ဒီနေ့ဒီမှာရှိတဲ့ညီကိုတွေထစ်ဆိုင်ကျွန်တော်ကတကယ်ပြောမှဆိုရင်အခုမှကျွန်တော်တို့ကဟိုဖခင်ရဲ့အထက်မှာတွာလာသူဖြစ်တယ်ကျွန်တော်ဆိုရင်တကယ်အများကြီးတွာရအောင်မဲ့သူဖြစ်တယ်ဒီမှာကျွန်တော်ညီကိုတွေတွေ့တယ်တကယ်သူတို့လက်တွေ့လို့တွာလာတဲ့အရာတွေတွေ့တယ်အိမ်မလီမှာတကယ်ဖခင်ကအသုံးပြုတယ်เนาะဒီနေ့အတင်းတော်တွေမှာတွာတဲ့ကျွန်တော်ကဒီနေ့ဒီထဲဒီ Zoom ထဲမှာဆိုရင်ကျွန်တော်ဒီတကယ်ဟိုဖခင်ရှိမှလူရှိမှလည်းကျွန်တော်ကတကယ်တော့ဟိုအများကြီးတင်ဖို့လိုအပ်တယ်ဒီနေ့ဒီအချိန်တိုင်းထဲမှာကျွန်တော်ကိုဒီလိုနှုတ်ပတ်တော်နဲ့ပြောတဲ့ခါမှာကျွန်တော်အနေနဲ့ဟိုအရန်ဝမ်းတာတယ်လို့ပေါ့နော်ဟိုအရန်ဝမ်းတာတယ်ဒီမှာညီကိုတွေ့တဲ့ခါမှာတကယ်အဲဒါကျွန်တော်ဒီနေ့မှလည်းသူကယုံကြည်ခြင်းပြောတဲ့ခါမှာတကယုံကြည်တော်သူတွေနဲ့ဆိုင်တော်သူဖြစ်တယ်လားဆိုတော့ကျွန်တော်တို့ယုံကြည်သူတယောက်ဖြစ်လာပြီ believer ဖြစ်လာပြီဆိုရင်တော့ကျွန်တော်တို့တက်တာထဲမှာဘယ်လိုသွားလာဆိုတော့အဲ့ဒီယုံကြည်ခြင်းကအမတန်မှဟိုအရေးကြီးတာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ယုံကြည်ခြင်းအကြောင်းကိုကျွန်တော်ကဒီနေ့ဂျမ်ပိုက်လေးတွေရှိတယ်ပေါ့နော်အခုတော့ဒီဂျမ်ပိုက်လေးကိုကျွန်တော်ကဟိုရေးထားတာရှိတယ် screenshot မှာပေါ့နော်ဆိုတော့ဒါဒီနေ့မှာခုနပြောလို့ပေါ့ယုံကြည်ခြင်းကျွန်တော်ပြောတဲ့အခါမှာအများကြီးကျွန်တော်မှားယွင်းမှုတွေတွေ့လာတယ်
နော်ကျွန်တော်ယုံကြည်သူတို့ပြောနေတဲ့ခရိယန်တွေ grant ကစပြစ်ပယ်လာကြတယ်ယုံကြည်ခြင်းကိုစွန့်ပယ်လာကြတယ်တော့ဒါအတင်းတော်တွေမှာအများကြီးတွေ့ကြတယ်အဲ့လိုဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ညီကိုမောင်ဟောမရှိတဲ့ဆရာမတွေတော့ကျွန်တော်တက်တာထဲမှာကျွန်တော်ဘယ်လိုယုံကြည်ခြင်းသွားလာမှာကျွန်တော်ကဘာကိုယုံတာလဲကျွန်တော်တက်တာထဲမှာကျွန်တော်ယုံကြည်ခြင်းကိုကျွန်တော်ဘယ်လိုဒီနေ့တိုးတက်အောင် maturing ပြောတယ်ရင့်ကျက်တဲ့ယုံကြည်ခြင်းတွေရှိတယ်နော်ကျွန်တော်တို့ခုနဒီ PowerPoint မှာရှိတယ်အင်္ဂလိပ်လိုရေးထားတယ်ယုံကြည်ခြင်းလို့ပြောရင်လေအများကြီးသက်ဆိုင်တယ်အဲ့ဒီယုံကြည်ခြင်းကယုံကြည်သူတယောက်တက်တာထဲမှာယုံကြည်ခြင်းကအများကြီးသက်ဆိုင်တယ်ဥပမာကဲကျွန်တော်အရင်ဆုံးပြောမယ်ကယ်တင်ခြင်းအကြောင်းကိုကျွန်တော်အရင်ဆုံးပြောမယ်ကဲယုံကြည်သူတယောက်ကယ်တင်ခြင်းကျွန်တော်စဖြစ်တယ်ခရိယန်တယောက်ကျွန်တော်တို့ဒီတစ်ချိန်ကဖះကိုမယုံတဲ့သူတွေဖြစ်တယ်တစ်ချိန်ကကျွန်တော်တို့ဒီဟိုဖះမဲ့เนาะပြောမဆိုရင်ဒီနေ့ဖះကိုမယုံကြည်တော့သူတွေဖြစ်တယ်เนาะဒီနေ့ပြောမဆိုကိုဟိုပူလေအပြစ်သားဖြစ်မှန်းတော့မသိဘူးကျွန်တော်တို့ဒီဖះကပဲကျွန်တော်တို့ရှာတာဖြစ်တယ်ကျွန်တော်ဒီအာရန်နဲ့အေဝါကျွန်တော်အားလုံးတည်ပြီးသားဖြစ်တယ်ကျွန်တော်စကားနားမလို့ကျွန်တော်ဒီအပြစ်သားအပြစ်နဲ့မွေးလာတဲ့သူတွေဖြစ်တယ်စာလံခန်းကြီး90မှာဆိုကျွန်တော်ဒီအမိဝမ်ခရဲကပြင်အပြစ်ဆွဲတယ်လေဒီအပြစ်သားကနေအပြစ်ကနေကျွန်တော်မွေးလာတဲ့သူဖြစ်တဲ့ခါမှာကိုဘလိုကဲတင်ရမယ်ငါကအပြစ်တခုခုတော့မသိတာလေဒါပေမဲ့ဒီအားလုံးကိုဖះကချစ်တဲ့ခါမှာကျွန်တော်တို့ကိုဖះကိုယ်တိုင်ကကျွန်တော်တို့ရှာကြည့်ဖះကိုယ်တိုင်ချစ်တဲ့ခါမှာကျွန်တော်တို့သူကိုယ်တိုင်ကရှာတယ်ကျွန်တော်ကဖះကိုရှာမှန်းလည်းမသိဘူးကျွန်တော်တို့ဒီချိန်ကအပြစ်နဲ့မွေးလာတဲ့ခါမှာအပြစ်အလျောက်တည်ခြင်းရောက်တယ်လေကျွန်တော်တို့ဒီဒါယောမအထဲမှာတို့တွေ့ကြတယ်ယောမခိုင်6:23မှာလည်းအပြစ်တရားခတည်ခြင်းပြောတယ်ကျွန်တော်တို့အဲ့ဆိုတော့အစမှာဆိုရင်ကျွန်တော်တို့ဒီဖះရှိမှအပြစ်သားတွေဖြစ်တယ်ဖះနဲ့လုံးဝကျွန်တော်မှဆက်ဆံလို့မရဘူးเนาะစစ်တွေပြတ်တော်သူတွေဖြစ်တယ်ဆိုတော့ဒီအားလုံးကိုပြန်ကြည့်တဲ့ခါမှာလည်းဖះကချစ်တဲ့ခါမှာဖះကျွန်တော်တကယ်ချစ်တဲ့ခါမှာသူကိုယ်တိုင်ကျွန်တော်တို့ရှာတယ်သူကိုယ်တိုင်ရှာတယ်သူကိုယ်တိုင်ကျွန်တော်တို့အသက်အတွက်ကျွန်တော်တို့တစ်အတွက်သူကိုယ်တိုင်ကအသေးခံပေးတယ်အဲ့တော့အဲ့အသေးခံပေးတယ်ကျွန်တော်အပြစ်တွေလုံးစုံကိုကားထဲမှာယေရှုကဒီနေ့ယူဆောင်ပေးတယ်အသွေးသွင်းခြင်းအဖြစ်ကျွန်တော်အပြစ်ကိုဆေးကြောပေးတယ်ဒီသူ့ရဲ့တရားတဲ့ချစ်တော်အဖြစ်ကျွန်တော်တို့ကိုကျမ်းမာခြင်းဖြစ်စေတယ်ကြည့်ဆိုတော့တကြိုတယ်၃ရက်မြောက်တော့နေ့မှာဖះထမြောက်စေတယ်ပြောတယ်ထိုထမြောက်ခြင်းကိုယုံကြည်ရင်ပြောတယ်ကြည့်စိတ်လုံးထဲနဲ့ယုံကြည်တယ်တဲ့ကယ်တင်ခြင်းတို့ရောက်တယ်နှုတ်ပြဝင်ခံမှပြောတယ်အဲ့ဆိုတော့ကြည့်အဲ့ဆိုကျွန်တော်ကနံပါတ်1ကျွန်တော်တို့ခရိယန်တက်တာပြောတဲ့ခါမှာလဲကြည့်ကျွန်တော်ယုံကြည်ခြင်းနံပါတ်1ကယ်တင်ခြင်းကိုရောက်ဖို့လို့ကလည်းကျွန်တော်ယုံကြည်ခြင်းပါလိုအပ်လာတယ်အေဖိကန်ကြီးနှစ်မှာလည်းကျွန်တော်တွေ့ကြတယ်9:30မှာဆိုရင်ကျွန်တော်ဒီဂျေဇုတော်ကြောင့်နော်ယုံကြည်ခြင်းအဖြစ်ဂျေဇုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရပြီတဲ့မှာကဲဖခင်ရဲ့ through grace by faith ပြောတယ်ကြည့်တမလို့ဟုတ်တယ်ဖခင်ကျွန်တော်တို့ဂျေဇုပြုတယ်ဖခင်ကျွန်တော်တို့ကယ်တင်တယ်ဖခင်ကျွန်တော်တို့ကိုရွေးနှုတ်တယ်ဖခင်ကျွန်တော်တို့ကိုမဆားတယ်သူပဲကျွန်တော်တို့ကိုရှာတယ်ကြည့်ဒါပေမဲ့ကျွန်တော်ဘလို့ချိန်မှာတုတ်ပြန်လဲဆိုတော့ကျွန်တော်ယုံကြည်သူကယ်တင်ခြင်းရဖို့လို့ကဘာလို့ဆိုယုံကြည်ရတယ်ပြောတယ်ကြည့်ဆိုတော့ကယ်တင်ခြင်းလို့ပြောရင်လေယုံကြည်ခြင်းမပါမရပြောအာမင်ဆိုတော့နံပါတ်1ကျွန်တော်တို့ကယ်တင်ခြင်းအကြောင်းပြောမယ်ဆိုရင်လည်းယုံကြည်ရတယ်ကဲနောက်မှတမန်တော်ခန်းကြီးမှာလည်းပြောတယ်တမန်တော်ခန်းကြီး16မှာလည်းဘယ်လိုပြောလဲဆိုတော့ပေါလုနဲ့တိလအကြောင်းကျွန်တော်တို့တွေ့ရတယ်သူထောင်ထဲမှာသူတို့ဒီခရစ်တော်နာမကြောင့်သူတို့ထောင်ချခြင်းခံရတယ်ခံတဲ့ခါမှာသူတို့တွေရိုင်းနေခြင်းခံရတယ်ဒီထောင်ထဲမှာသူတို့ဘုရားကိုချီးမွမ်းကြတယ်ပြောတယ်ဆုတောင်းပနာပြုတဲ့ဘုရားကိုချီးမွမ်းတဲ့ခါမှာသူတို့မြေငလင်လုပ်တယ်ပြောတယ်အမှာကဲထောင်တကားတွေပွင့်လာတယ်ပွင့်လာတဲ့ခါမှာထောင်သားတွေကဘုရားတက်တူမြင်တယ်ဘုံဘုံမြင်တယ်နောက်ဆုံးတော့ဒါပေမဲ့သူတို့မပြေးပါဘူးဒါပေမဲ့ထောင်မှုကပြောလိုက်တယ်ထောင်မှုကအရန်ဆိုးနေတယ်လေမှာကျွန်တော်အားလုံးသိပြီးသားဖြစ်တယ်ကိုကိုတော်မှသူတက်တယ်မလို့ဖြစ်တယ်ရှင်ဘောလို့ကသူမသိမတက်ပါနဲ့တဲ့နောက်ဆုံးတော့သူကအမှကျွန်တော်အတူချုံပြောမှဆိုရင်အဲ့ဒီထောင်မှုကရန်အစတခင်ကျွန်တော်တို့ကယ်တင်ခြင်းရဖို့လို့ငါဘယ်လိုရမလဲဆိုတော့အမှရှင်ဘောလို့ပြောတဲ့စကားပါလေတခင်ယေရှုခရစ်ကိုယုံကြည်ရင်နဲ့ကယ်တင်ခြင်းတို့ရောက်တယ်ပြောတယ်ကြည့်ကဲအမှဆိုတော့ကယ်တင်ခြင်းကိုရောက်ဖို့လို့ငါလည်းယုံကြည်ရတာဆိုဆိုတော့ကယ်တင်ခြင်းနဲ့ပတ်သက်ပြီးဆိုရင်လည်းကျွန်တော်ကယုံကြည်ခြင်းလို့ပါအဲ့ဒါ salvation gain by faith ဆိုဖြစ်လာတယ်ကယ်တင်ခြင်းနဲ့ပတ်သက်ပြီးပြောမယ်ဆိုလည်းယုံကြည်ခြင်းကအရေးကြီးလာတယ်ကဲနံပါတ်1အနေနဲ့ကျွန်တော်တို့ယုံကြည်ပြီးသွားပြီကဲကယ်တင်ခြင်းရောက်ပြီးသွားပြီအသက်တာထဲမှာဆိုရင်ယုံကြည်ခြင်းကဆက်လက်သွားသေးတယ်ကျွန်တော်ဘယ်မှာတွေ့ရလဲဆိုတော့ကျွန်တော်တို့ကဲဆူတောင်းတဲ့ခါမှာဆူတောင်းတဲ့ခါမှာဘာကြောင့်တောင်းရလဲကြည့်ဆူတောင်းခြင်းပြောတဲ့ခါမှာလည်းယုံကြည်ရတယ်ကျွန်တော်မာကုထဲမှာကျွန်တော်နှုတ်ပတ်တော်မပြောတော့မာကုထဲမှာဆိုရင်ဘယ်လိုပြောလဲဆိုတော့ဆူတောင်းတဲ့ခါမှာတဲ့ကျွန်တော်တို့တစုရမယ်ကျွန်တော်တို့ဆူတောင်းတာရပြီးရမယ်ဆိုတဲ့ယုံကြည်ခြင်းနဲ့တောင်းရင်လည်းဒီသူတို့ရဲ့ဆူတောင်းတဲ့အဖြေပေးမယ်ဆိုတာရှိကြည့်ဆူတောင်းခြင်းပြောရင်လည်းယုံကြည်ခြင်းကပါပြန်တယ်ဒါယုံကြည်သူတယောက်တက်တာမှာကဲနောက်ပြီးကျွန်တော် healing ပြောမယ်ကဲကျွန်တော်တို့ miracle ပြောမယ်နမိတ်လက္ခဏာပြောမယ် deliverance တွေပြောမယ်ကျွန်တော်တို့တွေကအဲ့ဆိုနမိတ်လက္ခဏာအကြောင်းလည်းကျွန်တော်တို့ဒီခရစ်ဝင်ကျမ်းထဲမှာအများကြီးတွေ့ရတယ်ဘယ်လိုတွေ့ရလဲဆိုတော့ဥပမာမျက်စိကန်းနဲ့သူကလာတယ်မျက်စိကန်းပြောတဲ့အခါမှာလည်းသူတို့ယုံကြည်ရတယ်နောက်ပြီးကျွန်တော်တို့ဒီမှာမျက်စိကန်းနဲ့သူလက်ချေတည်တဲ့သူနော်တွေးသွင်းဆွဲတဲ့သူနောက်ပြီးမှသူတွေခါနိုင်မျိုးသမီးအကြောင်းကြော်တွေ့ရတယ်တမှုအကြောင်းတွေတွေ့ရတယ်သူတို့သားတည်တယ်
မဲ့ခရစ်တော်စီလာပဲကြည့်ခရစ်တော်ဘယ်လိုပြောလဲကိုရောတဲ့ကျွန်တော်ကတမှုဖြစ်တယ်ပြောမယ် तू ကအရာရှိပြပြောမယ်ဆိုရင် तू ကသူ့ရဲ့တက်တာကို तू ဘယ်လိုပြောလဲဆိုတော့ကျွန်တော်ဒီအရာရှိဖြစ်တယ်လူတယောက်ကိုဒီလိုသွားဆိုရင်သူတို့သွားတယ်ဘယ်လိုဆိုထိုနည်း၎င်းမယ်တဲ့တခင်လဲကျွန်တော်ရဲ့သားကိုလိုက်ဆရာတော်မလို့ဗျာပြောမယ်ဆိုရင်လိုက်ဆရာတော်မလို့ပဲနဲ့ तू ကဒီကနေတခင်ပြောတဲ့စကားတိုင်းဖြစ်တယ်ဆိုတော့ तू ယုံနေရတယ်ဆိုတော့နောက်ဆုံးခရစ်တော်လည်းပြောတယ်အဲ့တော့သူ့ကိုအဲ့လိုယုံကြည်ခြင်းကိုခရစ်တော်ဘယ်လိုပြောလဲဆိုတော့ great faith လို့ခေါ်တယ်ဘယ်မှမတွေ့ဘူးတော့ဒီကြီးမားတဲ့ယုံကြည်ခြင်းမတွေ့ဘူးဒါတော့ခါနဲ့မျိုးသမီးတို့ထိုနည်း၎င်းမယ်ကျွန်တော်အားလုံးတွေ့ပြီးသားဖြစ်တဲ့ခါနဲ့မျိုးသမီးခွင့်ဝင်ကြတဲ့မှာရှိတယ်ခါနဲ့မျိုးသမီးကြောင်းလဲသူလဲဒီလိုပဲဟိုလာတယ်ခရစ်တော်စီလာပြောတယ်သူတမီးဟိုတေဖို့တည်နေတဲ့ခါမှာနောက်ဆုံးတော့တခင်ကလည်းသူပြောတယ်ငါတို့ကတပားမျိုးသားတို့ငါတို့လာတာမဟုတ်ဘူးတဲ့ငါကဣတိလလူမျိုးတစ်ပဲလာတာတဲ့ဒါပေမဲ့သူဘယ်လိုပြောလဲဆိုတော့ဟုတ်ပါတယ်တဲ့တခင်ကဣတိလလူမျိုးတစ်ပဲလာတာလို့ဆိုညာလဲခွေးကတခင်ရဲ့စားနှုတ်စားပုတ်ကိုနော်သူကဘယ်လိုဆိုတော့စနှုတ်စပောက်ကိုပြောမဆိုရင်နော်ဒါအကျွင်းကြံပေါ့ပြောမဆိုရင်ခွေးရဲ့တက်တာကြည့်မဆိုရင်အကျွင်းကြံသူတို့စားပိုင်ခွင့်ရှိတယ်စားခွင့်ရှိတယ်ပြောသူကသူဘယ်လိုပြောလဲဆိုတော့ခွေးလို့သူနိုင်တယ်ငါတို့လည်းအဆိုရင်နဲ့ကိုရောကမကြိုက်လို့ကိုရောကခြံထားခဲ့တဲ့ကိုရောအကျွင်းကြံလဲငါတို့စားလို့ရတာပဲဆိုတဲ့အဲ့လိုယုံကြည်ခြင်းမျိုးကိုခရစ်တော်ကိုယ်တိုင်ကချီးမွမ်းခဲ့တယ်ထိုကဲ့သို့သောယုံကြည်ခြင်းကိုတဲ့ငါတို့ရဲ့အမျိုးထဲမှာတော့တွေ့ဘူးတဲ့ငါတို့လူမျိုးထဲမှာမတွေ့ရဘူးတဲ့အဲ့လိုဆိုကျွန်တော်ဒီနေ့ကြည့်တဲ့အခါမှာကျွန်တော် healing ကြောင်းပြောမလား miracle ကြောင်းပြောမလား deliverance လားနတ်ဆုကတော့လွတ်မြောက်ခြင်းเนาะဒီနေ့ကျမ်းမာခြင်းเนาะဒီအားလုံးပြောတဲ့အခါမှာအများကြီးတွေ့ရတယ်ကျွန်တော်နှုတ်ပတ်တော်ထဲမှာတင့်ရဲ့ယုံကြည်ခြင်းကတင့်အနာကိုငြိမ်းစေပြီးပြောတယ်အဲ့လိုဆိုတော့ကျွန်တော်နှုတ်ပတ်တော်မှာအများကြီးတွေ့ရတယ်ကျွန်တော် healing ကြောင်းပြောရင်တင့်ရဲ့ယုံကြည်ခြင်းအဖြစ်တင့်နာငြိမ်းစေပြီးတဲ့တင်ယုံကြည်ရင်ယုံကြည်တဲ့အတိုင်းဖြစ်တယ်ဆိုတော့ကြည့်ကျွန်တော်မှာနှုတ်ပတ်တော်မှာအများကြီးတွေ့ရတယ်ကျွန်တော်တို့ယုံကြည်သူတယောက်တက်တာထဲမှာကေတင်ချင်းတို့ရောက်သွားပြီဆိုရင်အဲ့ဒီယုံကြည်ခြင်းကဆက်လက်သွားရသေးတယ်ဖြစ်တယ်ဆိုတော့ဒါကကျွန်တော်တို့ဒါလူတိုင်းမြင်နေကြဖြစ်တယ်လားကျွန်တော်ကူးကွယ်ခြင်းကြောင်းပြောမှဆိုရင်လည်းကျွန်တော်တို့တွေ့ရတယ်ဘာကြောင့်ကျွန်တော်ကူးကွယ်ရလဲကူးကွယ်ခြင်း worship ကြောင်းပြောရင်လည်းကျွန်တော်ဟေဘရဲခန်းကြီး7အငယ်6မှာလည်းကျွန်တော်တွေ့ရတယ်ဒါဒီနေ့ဖခင် it is impossible without faith to please God ဆိုရှိတယ်ဆိုတော့သူကယုံကြည်ခြင်းမရှိလေနဲ့ဖခင်သခင်စိတ်တော်မတွေ့နိုင်ဘူးလေကြည့်အကြောင်းမူကားဖခင်သခင်အထံတော်သို့ချင်းကပ်တော်သူသည်ဖခင်သခင်ရှိတော်မူသည်ကို၎င်းအမှဆိုပါလဲဆိုဖခင်သခင်အထံတော်သို့ချင်းကပ်တော်သူဆို we come to worship him ပြောရကြည့်ဖခင်ကိုကျွန်တော်တို့ကူးကွယ်ဖို့ဖခင်မျက်နှာကိုရှာဖို့ဖခင်ထံမှာတိုးဝင်တဲ့အခါမှာကြည့်အဲ့ဒီယုံကြည်ခြင်းတိုးဝင်ရပြန်အဲ့ဆိုတော့ကျွန်တော်ကူးကွယ်ခြင်းလို့စပြုတဲ့အခါမှာပါလဲအဲ့ဒီယုံကြည်ခြင်းကြိုသွားတယ်နောက်ပြီးဘယ်လိုပြောသေးလဲဆိုတော့ဖခင်သခင်ရှိတော်မူသည်ကို၎င်းနဲ့ကိုရောကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်လေကြည့်ဆိုတော့ကျွန်တော်တက်တာလည်းမလား worship အကြောင်းပြောမှဆိုရင်လည်းယုံကြည်ခြင်းကမပါလို့မရပြန်ဆိုယုံကြည်ခြင်းပါလာပြန်တယ်ဆိုတော့ကျွန်တော်ယုံကြည်ခြင်းကဲကျွန်တော်တွေ့ရပြီယုံကြည်ခြင်းတွေ့ရပြီ prayer giving ကြောင့်လည်းထိုနည်း၎င်းပဲကျွန်တော်ပေးကမ်းခြင်းကြောင့်ပြောရင်လည်းကျွန်တော်ကအဲ့ဒီယုံကြည်ခြင်းကမှဖြစ်လာတယ်ဒီစုံတစ်ခုပေးတဲ့ခါမှာဖခင်နှုတ်ပတ်တော်မှာအများကြီးပြောထားရရှိတယ်ကျွန်တော်ပေးကမ်းတဲ့ခါမှာလည်းဖခင်ဒီနေ့အဲ့လိုပြောလို့ကျွန်တော်တို့ကမျောလင်းချစ်ကြီးနဲ့ဟိုစီးပွားရေးအရာပေါ့နော်ကျွန်တော်ဒီလိုပေးရင်ဒီလိုပြန်ရမှာဆိုအဲ့ဒါရယုံကြည်ခြင်းပြောတာမဟုတ်သူကဖခင်ရဲ့ကျွန်တော်တို့ဒီအရာခတ်သိမ်းဖခင်ပဲပိုင်တယ်ကျွန်တော်မှပိုင်တာမရှိဘူးဖခင်ကပဲခတ်သိမ်းကိုပိုင်တယ်ဖခင်အားဖြစ်ပဲကျွန်တော်ပေးနိုင်တယ်ဖခင်ကျေးဇူးတော်ကြောင့်ကျွန်တော်ကပေးခွင့်ရတယ်ကြည့်အဲ့လိုမျိုးသူကယုံကြည်တာသူကဆိုတော့ကျွန်တော်တို့ဒီနေ့အသက်တာထဲမှာလေဒီပေးကမ်းခြင်းပြောလူတွေကဘယ်လိုလဲဆိုတော့ဒီစုံတစ်ခုကိုရချင်တဲ့ပေးတာလေတချို့ကြတော့ဟိုကောင်းကြီးရချင်လားကောင်းကြီးရချင်10ခုတစ်ခုပေးတာလို့နော်အများကြီးကျွန်တော်တုံတင်လေးရှိကြတယ်တင်းတော်တွေမှာဆိုတော့ကျွန်တော်အဲ့ဆိုကျွန်တော်စိတ်ထဲမှာဘာရှိလားဆိုတော့ကောင်းကြီးရဖို့ပဲကျွန်တော်တို့က10ခုလို့ပေးချင်လာတယ်ကောင်းကြီးရဖို့ပဲကျွန်တော်တို့ကဗာလဲပေးကမ်းခြင်းနဲ့လုပ်ချင်လာတယ်တကယ်တော့အဲ့ဒီအထက်ကျွန်တော်ပူစဉ်းစားပါဗာလဲဆိုတော့ဖရာသခင်ကြောင့်ပဲကျွန်တော်ကပေးနိုင်တယ်ဆိုတော့ပြဖို့ရေးကြည့်တယ်ဖရာပေးလို့ပဲကျွန်တော်ကပေးနိုင်တာဖရာကမဆလို့ပဲကျွန်တော်ကပေးနိုင်တယ်ဆိုတော့ဝန်ခံဖို့အဲ့ဒါရောယုံကြည်ဖို့ဖြစ်တယ်လားဒါဝိမင်းကြီးကိုယ်တိုင်ကဒီနေ့ရှောလမုန်ဒီနေ့ဗိမာန်တော်သူကစဖို့ဆိုတဲ့ခါမှာစပြဖို့သူကငွေစုဆောင်းတဲ့ခါမှာမူမတ်တွေအရာရှိတယ်အကုန်လုံးလာပေးကြတယ်လူတွေလာပေးတယ်သူပေးတဲ့ခါမှာနောက်ဆုံးသူအဆုံးမှာသူပြောတဲ့စကားကပါလဲကိုရောအထဲကပဲကိုရောကိုပြန်ပေးပါတယ်ကြည့် giving လို့ပြောတဲ့ခါမှာပေးကမ်းခြင်းပြောတဲ့ခါမှာကျွန်တော်တို့ဘယ်လိုယုံကြည်လဲဆိုတော့များများဆိုကျွန်တော်တုံတင်လေးရှိကြပါလားတစုံတစ်ခုရခြင်းပေးတော့ပေးရင်ရမယ်ဆိုတော့နှုတ်ပတ်တော်မှာလည်းရှိတယ်တမန်တော်မှာလည်းရှိတယ် it is blessed เนาะကျွန်တော်တို့ to give then to take ပြောတယ်လားဆိုတော့ရယူခြင်းတဲ့ပေးကမ်းခြင်းကတာ၍မင်္ဂလာရှိရဆိုတော့ကျွန်တော်နှုတ်ပတ်တော်မှာတွေ့ရတယ်မှန်ပါတယ်ဆိုတော့နောက်မှလည်းခုနကဘယ်လိုပြောလဲဆိုတော့ရှင်လုကာလည်းမှာလည်းပြောတယ်ပေးပါတဲ့တင်းတို့တက်တာလည်းမှာပြည့်ရှံစွာဒီနေ့ဖိနှိပ်ခြင်းပြောတယ်နော်
ရမယ်ပြောတယ်ကြည့်တင်ပေးရင်ပေးတဲ့တိုင်းရမယ်ပြောတယ်ကြည့်ဆိုတော့ကျမ်းစာမှာအဲ့လိုပြောမယ်ဒါပေမဲ့နှုတ်ပတ်တော်ကကျွန်တော်တို့ဘာလို့ဆိုလို့ခြင်းလဲဆိုတော့တစုံတစ်ခုရဖို့အတွက်ဟောငါဒီလိုပေးရင်ငါဒီလိုရမယ်မချွတ်ချွတ်ကျုပ်ဘယ်လိုမြင်လဲဘယ်လိုကျုပ်ခံယူလေးရှိကြလဲဆိုတော့ဆရာတို့ပေးရင်ဆရာတို့ငါတို့ပေးရင်ငါတို့လည်းကောင်းကြီးရမယ်ဆရာတို့ဟိုများပေးရင်ငါတို့ကောင်းကြီးအဲ့ဒီကောင်းကြီးကိုရချင်တဲ့စိတ်နဲ့ပေးနေရင်အဲ့ဒီယုံအဲ့ဒီရောက်ကျွန်တော်ယုံနေရင်အဲ့ဒါမှားတော့ယုံကြည်ခြင်းမဖြစ်ရကျွန်တော်တက်တာမှပါလဲဆိုတော့အော်ဖះเจ้าမဲကျွန်တော်ကပေးနိုင်တယ်နော်ဒီဟာအားလုံးကဖះထိတ်ကလာတွေ့ငါဒီဆရာကိုပေးမယ်ဖះရဲ့အစီခံတဲ့ဖះကိုချစ်တဲ့သူတွေဖះကငါပေးနိုင်တယ်ဆိုဝါကြွားခြင်းမရှိဘူးသူကအဲ့ဒီအပေါ်မှာလေးဖះပုံမှာပဲသူဝမ်းမြောက်တယ်အော်ငါဒီလိုပေးခွင့်ရတာကြည့်အဲ့လိုမျိုးအသက်တာကိုပြောတာဖြစ်တယ် giving လို့ပြောတဲ့ခါမှာအဲ့ဒီယုံကြည်ခြင်းနဲ့ကျွန်တော်ပေးရတာဖြစ်တယ်ဆိုတော့အဲ့ဒီ giving လို့ပြောတဲ့ခါမှာလေး fake ကပြန်လာတော့ကဲနောက်မှခုနအဖနဲ့ဆက်သွယ်ခြင်းအကြောင်းပြောမယ် relationship ပြောတယ်ကြည့်ကဲနောက်ဆုံးတော့ဖះကိုကျွန်တော်ဆွတ်နွယ်ဖို့ကျွန်တော်ဒီတစ်ချိန်ကမဆွတ်နိုင်ပါဘူးခရစ်တော်အဖြစ်အာမခံအဖြစ်ဖះနဲ့ကျွန်တော်ဆွတ်တယ်ခွင့်ရတယ်အဲ့ဒါဘာလဲဆိုယုံကြည်ခြင်းပဲဖြစ်တယ်လားယုံကြည်ခြင်းအဖြစ်တဲ့ကျေးဇူးတော်ပလင်တို့တဲ့တိုးဝင်ချင်းကြိုက်ခွင့်ရတယ်ကျွန်တော်တစ်ချိန်ကတဲတော်ကြောင့်ကျွန်တော်တွေ့မှဆိုရင်တဲတော်မှာဆိုရင်ကျွန်တော်ကယေဘရဟိမင်းကပဲကျွန်တော်တို့အတွင်းဆုံးဌာနကိုတန်ရှင်းရဌာနအတွင်းဆုံးဌာနကိုယေဘရဟိတပါးပဲဝင်လို့ရတယ်အဲ့ဒီအချိန်မှာတစ်နှစ်မှတစ်ခါပဲဝင်ရတယ်ဘယ်အချိန်မှလဲဆိုတော့သူကသူရဲ့အပြစ်ဖြေရရက်ပူဇော်တဲ့အချိန်မှာတစ်နှစ်မှတစ်ခါပဲရှိရတာကအမှပဲဝင်လို့ရတယ်နောက်မှတန်ရှင်းရဌာနမှာကျတော့ယေဘရဟိတီလေဝိအမျိုးယေဘရဟိတီကိုဝင်လို့ရတယ်ဆိုတော့အမှဆိုအကန့်တက်ရှိတယ်သူတို့ဝင်ခွင့်မရဘူးလူတိုင်းဝင်လို့မရဘူးအပြစ်ဖြေဖို့လာတဲ့ခါမှာပဲတိုးတွေယူလာရတယ်တိုးယေဘရဟိကတက်ပေးတယ်အဲ့အတွေးတာဖြစ်ကျွန်တော်အပြစ်ခွင့်လို့ချင်းရတယ်ဆိုတော့အဲ့လောက်ထိပဲကျွန်တော်ကသွားခွင့်ရအတွင်းဆုံးလေးကျွန်တော်ဝင်ဒါပေမဲ့ခရစ်တော်ကားတိုင်းမှာအသေးခံပေးခြင်းအဖြစ်ယေရှုခရစ်အသွေးသွင်းခြင်းအဖြစ်ကျွန်တော်တို့ဒီအတွင်းဆုံးဌာနကိုတော့ကျွန်တော်ကအစီတာမရှိယုံကြည်ခြင်းနဲ့ကျွန်တော်တွေ့ရင်ခွင့်ရတာဖြစ်တယ်လားအာမင်ဆိုတော့ဖခင်နဲ့ကျွန်တော်စစ်နွယ်ခွင့်ရတာကလည်းဘာကြောင့်လဲဆိုတော့မှန်တယ်ယေရှုသီးတော်သွင်းခြင်းလေးမှန်တယ်ယေရှုကတော့ကျွန်တော်တို့ကိုဖခင်ဘက်ကနေကျွန်တော်တို့အကုန်လုပ်ပေးခဲ့တယ်သူကအကုန်လုပ်ပေးတယ်အသွေးသွင်းပေးတယ်ကျွန်တော်တို့တက်တာထဲမှာကျွန်တော်ရဲ့မှုဖြစ်နေတာတွေ့ကျွန်တော်ကိုစားအလုံးစုံသူခံပေးတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်ဘယ်လိုတုတ်ပြန်လဲဆိုတော့ယုံကြည်ခြင်းဖြစ်တယ်ကျွန်တော်တက်တာထဲမှာထိုယုံကြည်ခြင်းဖြစ်ပဲအဖရဲ့ထံမှာကျွန်တော်တွေ့ရတယ်ဖခင်ကိုလည်းစိတ်တူထိနိုင်တယ်ကြည့်ယုံကြည်ခြင်းနဲ့ဖခင်စိတ်တူထိနိုင်တယ်ဆိုတော့ relationship ပြောရင်လည်းယုံကြည်ခြင်းကလာအရေးကြီးပြန်တယ်နောက်မှကကျွန်တော်တို့ဒီယုံကြည်ခြင်းပြန်ပြောမှဆိုပါပြန်ပြောကျွန်တော်ရဲ့လောကကိုအောင်ခြင်းရကတိရောခန်းကြီးငါးထဲမှာကျွန်တော်တွေ့တယ်တိရောခန်းကြီးကျွန်တော်ဖတ်တော့ကျွန်တော်အားလုံးတွေ့မြင်လို့ရတယ်တိရောခန်းကြီးငါးမှာဆိုလောကကိုအောင်ခြင်းအကြောင်းကားတဲ့ယုံကြည်ခြင်းဖြစ်ရတယ်ကြည့်ဆိုလောကမှာအောင်မြင်ခြင်းဖခင်ကျွန်တော်မလို့ခြင်းလောကကိုအောင်ဘူးပဲဖခင်ကျွန်တော်လို့ခြင်းလောကမှာအောင်မြင်တဲ့သူအများကြီးရှိပါတယ်ဒါပေမဲ့လောကမှာဖခင်မသိတဲ့သူကအောင်မြင်နေတာပဲလေခုဘီလီယံနာတွေရှိတယ်တကယ်တထေးအကျွယ်တွေရှိတယ်သူတို့ဖခင်မသိပါဘူးသူတို့ဖခင်နဲ့လည်းသူတို့မရှင်းသေးပါဘူးဒါပေမဲ့သူတို့အောင်မြင်နေတာပဲကြည့်ဒါပေမဲ့သူတို့လောကမှာအောင်မြင်တာတော့သူတို့တက်စားပဲသူတို့အောင်မြင်တယ်လက်ရှိတည်ငါခန္ဓာနဲ့ပဲသူတို့အောင်မြင်တာဖြစ်တယ်ထာဝရမှာသူဆုံးရှုံးတာအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့ယုံကြည်သူတွေတက်တာထဲမှာတော့လောကကိုအောင်ခြင်းဒီယုံကြည်ရပဲဖြစ်တယ်ကျွန်တော်ဒီလောကကိုအောင်တော့သူဖြစ်ရတယ်လောကမှာအောင်ခြင်းဖျားလို့မရှိဘူးကျွန်တော်လောကကိုအောင်လောကရဲ့အထက်မှာကျွန်တော်နေဖို့ဖျားလို့ချင်တာဖြစ်တယ်ဖျားရဲ့ရွေးချက်ကအဲ့လိုပြောလို့ကျွန်တော်အဆွေးလောကမှာပဲနေရပဲလောကမှာလို့ဘာမှမလုပ်ရမဟုတ်ဘူးလောကမှာကျွန်တော်ဖျားထားပဲမယ်အဲ့ဒီလောကရဲ့အထက်မှာကျွန်တော်စိုးစံစေခြင်းနဲ့ဖျားဖြစ်တယ်အဲ့ဒါကိုလည်းဘာဖြစ်လဲဆိုတော့ယုံကြည်ခြင်းအဖြစ်ပဲတဲ့ထိုယုံကြည်ခြင်းပါလဲဆိုတော့ဖျားအဖြစ်ပဲဖြစ်တယ်ထိုဖျားပေါ်မှာစိတ်ချခြင်းထိုဖျားကပဲဒီနေ့လောကကိုအောင်တော်သူဖြစ်တယ်ခရစ်တော်ကပဲလောကကိုအောင်နေပြောတယ်ကြည့်ခရစ်တော်အောင်တဲ့ຢာကလောကကိုအောင်တယ်ခရစ်တော်ဘာအောင်လဲဆိုတော့ကျွန်တော်တို့ရဲ့အသေးသားကိုသူအောင်နေတယ်ခရစ်တော်ကျွန်တော်တို့ဘာအောင်သေးလဲဆိုတော့အပြစ်ဒုစရိုက်ကိုအောင်နေတယ်ကြည့်ခရစ်တော်အဖြစ်ကျွန်တော်တို့ဒီအောင်နေတော်သူဖြစ်တယ်လားဆိုတော့ကျွန်တော်တက်တာမှာကျွန်တော်ယုံကြည်ခြင်းကဘာလဲဆိုတော့ထိုခရစ်တော်အဖြစ်ပဲဖြစ်တယ်ကျွန်တော်နေ့ရက်တိုင်းမှာကျွန်တော်ရဲ့စင်ကြင်မဲ့အရာဒီထိုခရစ်တော်အဖြစ်ပဲကားတိုင်းမှာယေရှုပြုပေးတဲ့အရာတွေနော်ထမြောက်တဲ့အသက်အဖြစ်ခရစ်တော်ပြုပေးတဲ့အပေါ်မှာကျွန်တော်ကလက်ခံသဘောတူထိုခရစ်တော်အဖြစ်ပဲကျွန်တော်ယုံကြည်နေတယ်နော်ကျွန်တော်အဖြစ်မယုံနိုင်ဘူးကျွန်တော်ဘလောက်ပဲစူးစမ်းပြီးယုံနေပါစေကျွန်တော်စူးစမ်းပြီးမှယုံကြည်ခြင်းလုပ်နေပါစေမဖြစ်ပါဘူးထိုခရစ်တော်ပေါ်မှာပဲအမိပြုပြီးမှပဲထိုခရစ်တော်အဖြစ်ပဲကျွန်တော်ကအမိပြုထိုခရစ်တော်ကိုပဲကျွန်တော်ကသဘောတူထိုခရစ်တော်ပြုလုပ်ပေးတဲ့ပုံမှာပဲကျွန်တော်ကဝန်ခံသွားလာတဲ့အသက်တာမှာပဲလောကကိုအောင်နိုင်ခြင်းတကယ်စစ်မှန်တဲ့ရရှိတာဖြစ်တယ်ခုနကကျွန်တော်တွေ့ရတယ် victory over devil through faith ပြောတယ်ကဲနတ်ဆိုးကိုအောင်မြင်ခြင်းဆိုလဲယုံကြည်ခြင်းပဲဖြစ်တယ်လားကျွန်တော်တက်တာမှာဆိုနတ်ဆိုးကိုနှင်ထုတ်ချက်ခါမှာကြည့်ယုံကြည်ရမယ်ကျွန်တော်သွားလာဖြစ်တယ်ကဲနောက်ပြီး righteous will live by အဲ့ဆိုတော့ချောက်မဲ့တော်သူတက်တာမှာကျင်းတဲ့ခါမှာလဲအာဗြဟံတက်တာကျွန်တော်တွေ့ရတယ်အများကြီးပါကျမ်းစာထဲမှာတွေ့ရတယ်
ဒီနေ့ယုံကြည်ခြင်းအဖြစ်ဖြောင့်မတ်ရာသို့ရောက်တယ်တဲ့ဆိုတော့ကျွန်တော်တက်တာထဲမှာလည်းယုံကြည်ခြင်းကမတတ်မှရေးကျွန်တော်တက်တာခုနဖြောင့်မတ်ခြင်းလို့ပြောရင်တကယ်တော့ဖြောင့်မတ်ခြင်းဒီဖျားထံကလာတဲ့စုကျေးဇူးဖြစ်တယ်နော် righteousness ဆိုတာအဲ့ဒီဖြောင့်မတ်ခြင်းကကျွန်တော်တို့လူကလေစ조사ပြီးမှဖြောင့်မတ်လို့မရဘူးဖျားကပဲဖြောင့်မတ်စေဖျားကပဲကျွန်တော်တို့ကိုဖြောင့်မတ်နိုင်ခွင့်ကိုပေးတာဖြစ်တယ်ဆိုတော့အဲ့ဒါကဘာအားဖြစ်လဲဆိုတော့ယုံကြည်ခြင်းလို့ဖြစ်တယ်တဲ့ဆိုတော့ကျွန်တော်အာဗြဟံတက်တာမှကြည့်ပါအာဗြဟံကသူ့ကိုဖြောင့်မတ်တော်သူလို့ဖျားတတ်မှတ်တယ်သူကိုဘာကြောင့်လဲဆိုတော့ယုံကြည်လို့ဖြစ်တယ်ဗျသူတက်တာမှလေအာဗြဟံတက်တာထဲမှာလေဖျားပေါ်မှာစိတ်ချတယ်နောက်ဆုံးသူကဖျားသူခေါ်တယ်ကြည့်တကယ်တော့အာဗြဟံရဲ့မိသားစုကြည့်တဲ့ခါမှာသူတို့ background ကြည့်တဲ့ခါမှာမယုံကြည်သူပါသူတို့တွေနှက်ကိုးကွယ်တဲ့သူတွေဖြစ်ပါတယ်ဒါပေမဲ့ဖျားကသူ့အိတ်ထဲနဲ့ခေါ်ပြီးမှသူ့ကိုပါလေငါပြလက်တယ်တော့ငါဒီကိုဖျားပုကြည့်ဖျားကသူ့ကိုဆွဲခေါ်တယ်နော်ဖျားကပဲသူ့ကိုစပြီးမှယူနှုတ်ခဲ့တယ်ဖျားကပဲသူ့ကိုစခေါ်တယ်ကြည့်အဲ့ဒီအရာပေါ်မှာသူကပါလဲဆိုတော့ယုံကြည်ခြင်းနဲ့သူလိုက်လျှောက်ခဲ့တယ်ဟုတ်တယ်သူဖျားပေါ်မှာသူစိတ်ချတယ်သူဖျားပေါ်မှာယုံကြည်ခြင်းသူတွားလာတယ်အဲ့လိုဆိုတော့အဲ့ဒီတက်တာမှကျွန်တော်အမှနောက်ဆုံးကျွန်တော်ဒီနေ့မြင်တဲ့ຢာကသူလိုက်တွားတယ်ယုံကြည်ခြင်းနဲ့သူတွားတဲ့ခါမှာသူတက်တာမှာ action ရှိတယ်ကဲအဲ့ဆိုကျွန်တော်ယုံကြည်သူတက်တာထဲမှာခဲငါဖျားကိုယုံတာပဲဘာလို့ဘာမှဖြစ်တာလဲကျုံမြင်လာလိမ့်မယ်ကျွန်တော်တက်တာထဲမှာကျွန်တော်တို့ယုံကြည်လားဆိုကျွန်တော်အားလုံးယုံကြည်လို့ပြောကြတာပဲကျွန်တော်တက်တာထဲမှာယေရှုကိုကျွန်တော်ယုံကြည်ကြတယ်ဖျားကိုယုံကြည်တယ်ဒါပေမဲ့ကျွန်တော်တက်တာဘာလို့တက်တာမမင်းချက်တာကျွန်တော်တက်တာဘာကြောင့်ကျွန်တော်တက်တာထဲမှာဒီပုံစံနဲ့ကြုံဖြစ်နေတာဘာလို့ကျွန်တော်တက်တာထဲမှာမတိုးတက်နိုင်တာလဲဒီမှာကျွန်တော်အာဗြဟံကြောင့်ကြည့်တဲ့ခါမှာကျွန်တော်ဒီနေ့အာဗြဟံဒီဖျားကိုစိတ်ချလဲယုံကြည်ဒါပေမဲ့ယုံကြည်ခြင်းနဲ့တူပါလဲဆိုတော့ဖျားပြောတဲ့စကားအတိုင်းတူနားထောင်နာခံခြင်းနဲ့တူသွားလာကြည့်အဲ့ဆိုတော့ faith လို့ပြောရင်နာခံခြင်းကအလိုလိုပါလာတယ်စစ်မှန်တဲ့ယုံကြည်ခြင်းကစစ်မှန်တဲ့နာခံမှုဖြစ်စေတယ်သူကဖျားပေါ်မှာသူတကယ်စိတ်ချတဲ့သူဒီဖျားစကားပေါ်မှာသူကနားထောင်တယ်သူကနာခံခြင်းနဲ့တူသွားတယ်အဲ့ဆိုတော့ဖျားပြလက်တန့်သောပြည်ကိုသူကလေတွားတယ်နော်သူကနားထောင်တယ်သူကရောက်တဲ့နေရာတိုင်းမှာဖျားကိုပလင်ကြည့်တယ်ရစ်ပလင်ကြည့်တယ်ပြောတဲ့အာဗြဟံကအတိတ်ပဲပါလဲဆိုကိုးကွယ်တယ်ကိုးကွယ်ခြင်းကပါလဲဆိုတော့ဖျားပဲတတ်နိုင်တယ်ဖျားကပဲကျွန်တော်ကိုလုံးစုံဖျားပဲဖြစ်နေတယ်ဆိုတော့ကြည့်ဖျားပုံမှာပဲသူစိတ်ချတယ်ဖျားပုံမှာသူမှုပြုတယ်တွားတဲ့နေရာတိုင်းမှာကြည့်ဖျားကိုမျက်မှောက်ပြုတယ်အတိတ်ပဲကရစ်ပလင်ကြည့်လို့ပြောရင်ကိုးကွယ်တယ်ပြောရင်ဖျားမျက်နှာကိုရှာတယ်ဖျားမျက်မှောက်တော်ကိုအမြဲတမ်းသူကရှာတယ်ပြောတယ်ဆိုတော့အတိတ်ပဲပါလဲဆိုတော့သူနာခံခြင်းနဲ့တွားနေတယ် obey ပြောတယ်ကြည့်ဆိုတော့နာခံခြင်းလို့ပြောရင်ယုံကြည်ခြင်းပဲဖြစ်လာတာဆိုတော့ကျွန်တော်တို့ဒီ faith နဲ့ obedience ဆိုလဲခွဲလို့မရဘူးတကယ်ယုံကြည်တော်သူတက်တာထဲမှာလေနာခံခြင်းရှိတယ်ဖျားပေါ်မှာစိတ်ချယုံကြည်တဲ့သူတက်တာမှာလေဖျားစကားအတိုင်းလိုက်လျှောက်လာတယ်ပြရဆိုတော့ကျွန်တော်တို့ဒီမှာယုံကြည်သူတွေတက်တာထဲမှာကဲကျွန်တော်တို့ဒီနေ့ခုနဒီယုံကြည်ခြင်းတွေကြိုပြောကြတယ်ကြည့်အများကြီးအဲ့ဆိုကျွန်တော်ယုံကြည်သူတယောက်ဖျားကကျွန်တော်တို့ဖြစ်လာပြီဆိုရင်ကျိုးတက်တာအဲ့ဒါနဲ့ကျွန်တော်တို့ခွဲလို့မရဘူးဆိုတော့တင်းနဲ့ကျွန်တော်တက်တာမှာဒီမှာမိသားစုကိုကျွန်တော်တစ်ချက်လောက်ကျွန်တော် live လေးလုပ်ပြလို့ရပြီးပြီရှင်တယ်ဒီကျွန်တော် PowerPoint လောက်ပဲပေါ့နော်တစ်ချက်လောက် hello အဲ့လိုပေါ့ဆိုတော့ကျွန်တော်တက်တာထဲမှာဒီယုံကြည်ခြင်းလို့ပြောရင်ကျွန်တော်ခွဲလို့မရဘူးဆိုတော့ကျွန်တော်အဲ့ဆိုမိသားစုတွေကျွန်တော်ဒီမှာရှိတဲ့ညီကောင်မောင်တွေတက်တာထဲမှာလည်းအဲ့ဒီယုံကြည်ခြင်းနဲ့နေတိုင်းတွားနေတာဖြစ်တယ်ဆိုတော့ကျွန်တော်တက်တာထဲမှာခုနကေတင်ခြင်းပြယုံကြည်ခြင်းကျွန်တော်ရပြီကဲကျွန်တော်ခုနဆူတောင်းခြင်းတွေကြော်တွားလာကြကိုယ်ကွယ်ခြင်းတွေတွားလာပြီအဲ့ဆိုနောက်တော့ကျွန်တော်ဘယ်လိုလဲဆိုတော့ကျွန်တော်ရဲ့ယုံကြည်ခြင်းကိုနေ့တိုင်းဆန်းစစ်ရတယ်ကျွန်တော်ဘာကိုယုံတာလဲကျွန်တော်ယုံကြည်ခြင်းကရောဖျားဖြစ်စေခြင်းနဲ့ဖျားဆန်ချိန်မိတဲ့ယုံကြည်ခြင်းရှိပြီလားဖျားနှုတ်ပတ်တော်နဲ့ညီလားကျွန်တော်ယုံကြည်ခြင်းကရောအဲ့ဒါကိုကိုဆန်အဲ့ဆိုတော့တစ်ကောခန်းကြီး73မှာလေပြောလို့ဆိုတော့ကျွန်တော်ရဲ့ယုံကြည်ခြင်းကိုတည်ဒီမတည်ဒီကိုအမြဲတမ်းစစ်ကြောပါလေကြည့်ခရစ်တော်၌ကျွန်တော်ယုံကြည်ခြင်းဟုတ်လားတကယ်ပဲခရစ်တော်ထဲ၌ကျွန်တော်ယုံကြည်ခြင်းကတည်လားမတည်လားဆိုတာကိုစစ်ကြောရမှာနိုင်မှကိုဘာကိုယုံတာလဲကိုတည်ဖို့လိုလာတယ်ယောဟန်ခန်းကြီးလေးမှာလည်းအများကြီးပဲရှင်ဘောလို့လည်းအများကြီးပြောတယ်တခါတည်းကျုပ်လူတွေကယုံတော့ယုံတာပဲဒါပေမဲ့ဘာကိုယုံမှမသိဘူး။နောက်မှယုံတဲ့ခါမှာလည်းကျွန်တော်တို့မှားယွင်းတဲ့အရာကြုံယုံလာကြတယ်။ဆိုတော့ဒီနေ့အတင်းတော်ထဲမှာလည်းကျွန်တော်မိသားစုကြည့်တဲ့ခါမှာလည်းကျွန်တော်ယုံကြည်ခြင်းကိုပြန်ဆန်းစစ်ဖို့လိုလာတယ်။ကျွန်တော်ဘယ်လိုယုံနေရလဲ။ဖခင်ပေါ်မှာဘယ်လိုတွားတာလဲ။ဆိုတော့ကျွန်တော်တို့ဒီနေ့နှုတ်ပတ်တော်မှာလည်းပြောဆိုတော့ယေရှုသည်ခရစ်တော်ဖြစ်တာကိုယုံတော်သူတက်တာထဲမှာ eternal life ထာဝရတရားရတယ်ပြောတယ်။ကယ်တင်ခြင်းတို့ရောက်တယ်ပြောတယ်။ဆိုတော့ဒီအမှအစကျွန်တော်အများကြီးတွေ့ရတယ်ကြည့်ယေရှုသည်ခရစ်တော်ဖြစ်တော်မူသည်ကိုယုံကြည်တော်သူနောက်ပြီးမှယေရှုသည်ဖယားသားဖြစ်ခြင်းကိုယုံတော်သူသည်တဲ့ဖယားဖြစ်သွားစေတော်သူဖြစ်တယ်ကြည့်ဒါနံပါတ်1ကျွန်တော်ဆန်းစစ်ရမှာက
做耶稣的大嘛，他给别配克耶稣的，这种也给定性，他看a片来看的包度的嘛，图他看，那么这种的得大了嘛，给定性也比较的得大嘛嘞，图他看也欧洲这种内单文看不撇的啦，内单文看不撇的啦，这种比较比俺用比喻嘞，耶稣跟俺用比较说，俺比较得大么呢？历史得大了嘛，这种也 daily life，这种也内心撇大来看嘛，图耶稣个不比喻撇的，图克多个不比嘛，多啦不撇的啦，啊说到，这里用之前把来说，都得没呀嘞。အဲ့ဒါကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲဆိုတော့ maturing faith လို့ခေါ်တယ်။သူကရင့်ကျက်နေရတာ။ယုံကြည်ခြင်းကတစ်ဆင့်ပြီးဆက်တွားနေရတာ။ဒါပေမဲ့ကျိုးတက်တာလည်းမှကျွန်တော်ယုံကြည်ခြင်းပြန်ဆန်းစစ်ဖို့လာတယ်။ငါဖះပေါ်မှာဘယ်လိုစိတ်ချနေလဲ။ကျွန်တော်ယုံကြည်ခြင်းကဒီတိုင်းပဲလား။မနေ့ကယုံကြည်လို့ဒီတိုင်းပဲကျွန်တော်ယုံနေတာလား။တိုင်းမှာမြည်ဆန်းမှုဖြစ်တယ်ဖះကိုလေ။ဆန်းစစ်ပြီးမှလေဖះထမှာတာ၍ဖះကိုဆန်းတော့အဲ့ဒါကျွန်တော်ဒီတချင်းမှလည်းကျွန်တော်ပြောလို့ရှိရတယ်။တနေ့တစ်နေ့ဖះကိုဆန်းငတ်ချင်တာဆိုအဲ့ဒါယုံကြည်ခြင်းကျွန်တော်ပြောနေတာဖြစ်တယ်။ကျွန်တော်ယုံကြည်ခြင်းကိုအမြဲတမ်းဆန်းစစ်ပြီးမှဖះနဲ့ပွားလာ။အဲ့ဒါကျွန်တော်ယုံကြည်လို့တက်တာလည်းမှပါလေ။နှစ်ကောခန်းကြီးငါအငယ်ခမလည်းပြောတယ်ကျွန်တော်ဒီယုံကြည် we walk by faith not by sight လို့ပြောတယ်ကျွန်တော်ကလေနှစ်အမြင်နဲ့ကြုံသွားတာကျွန်တော်ကြတော့ဗာလဲဆိုတော့ယုံကြည်ခြင်းနဲ့ကြုံသွားတာဖြစ်တယ်နောက်ဆိုတော့ယုံကြည်ခြင်းကြောင့်ကျွန်တော်အတိတ်ပဲဖွင့်မယ်ဆိုရင်ဒါဟေဘရဲခန်းကြီး7နဲ့တက်မှာကျွန်တော်ပြောတယ်ယုံကြည်ခြင်းဒီရဲ့ကြည့်မမြင်သေးသောຢာကိုတိမှတ်ဆွေးလန်းနေကြည့်သူကမျက်မှောက်ပြုတယ်သူက confident ပြောတယ်သူကမမြင်တဲ့အရာပေါ်မှာနော်မြင်တယ်လို့သူကမျက်မှောက်ပြုတာသူကမြင်မှသူယုံတာမဟုတ်ဘူးသူကမမြင်သေးတဲ့အရာပေါ်မှာယခုဖះပြုတ်လို့နေတယ်ခုထောက်ရရလဲကျွန်တော်မမြင်ရဘူးလေထောက်ရကျွန်တော်ထောက်ရဖန်ဖြစ်မှကျွန်တော်မမြင်ရပါမယ်ထိုအရာကိုမျက်မှောက်ပြုလို့ကြည့်မြင်ပြီးတကယ်တော့ကျွန်တော်မျက်မှောက်ပြုအဲ့ဒါယုံကြည်ခြင်းဖြစ်တယ်အဲ့ဒီအရာပေါ်မှာကျွန်တော်စိတ်ချတာအဲ့ဒီအရာပေါ်မှာကျွန်တော်ယုံကြည်ကိုးစားတာဖြစ်တယ် trusting လို့လည်းခေါ်တယ်နောက်ပြီးရင် confident လို့လည်းခေါ်တယ်ဆိုတော့ကျွန်တော်တက်တာလည်းမှာဒီထောက်ရအရာကိုမျက်မှောက်ပြုဖြစ်တာလေထောက်ရမှာဖះပြုတ်ပြီးမဲ့ရောက်ကျွန်တော်ကညှော်လင့်ပြီးမှလှုပ်ဆောင်ခြင်းကိုယုံကြည်လို့ခေါ်တယ်ဆိုတော့ဒါအေဘဲခန်းကြီး7အငယ်1မှာတွေ့ရတယ်နှစ်ကောခန်းကြီး9အငယ်9မှာလည်းတွေ့ရတယ်ကျွန်တော်ဒီယုံမြင်မှကျွန်တော်ယုံတာမဟုတ်ဘူးဒါပေမဲ့လူတွေအများကြီးသိကြတယ်ယုံရမယ် faith is seeing လို့ပြောကြတယ်ကျွန်တော်ဒီနေ့ဒီမှာလောကမှာလည်းကျွန်တော်စကားပုံရှိပါတယ် seeing is faith လို့ပြောတယ်ဟုတ်ဘူးတမန်တရားမှာတော့မဟုတ်ဘူးကျွန်တော်ကအာဗြဟံမမြင်ပါဘူးသူကအာဗြဟံဘာဖြစ်လဲကျွန်တော်ဒါပေမဲ့တို့တော်ညာပါလဲဆိုတော့ယုံကြည်ခြင်းအဖြစ်သူကပါလဲဖះစကားအတိုင်းနာခံပြီးမှသူလိုက်လျှောက်တာအဲ့တွားနေချင်းတဲ့ကနေကြည့်ဖះကသူ့ကိုဖော်ပြပေးတာကြည့်မြင်မှလုံးမဲ့ခါကြီးဖះမနစ်တဲ့ဘာလို့လဲကျွန်တော်ဘယ်သူတွေ့ရလဲဆိုတော့ Thomas အကြောင်းကိုတွေ့ရတယ်တပည့်တော်ထဲမှာ Thomas တယောက်ရှိတယ်နော် Thomas ကဘာလဲဆိုတော့ခရစ်တော်ထမြောက်ပြီးတဲ့ခါမှာနော်သူ့မှာဒီမှာတန်ဖိုးရှိတယ်လက်ရရှိတယ်Thomas ပြောတဲ့စကားလေးပေါ်ကြည့်ပါသူကငါတဲ့ကင်မယုံနေတဲ့မြင်မှယုံနေတဲ့ကြည့်သူကထိတွေ့မှယုံနေတဲ့ကြည့်အဲ့လိုယုံကြည်ခြင်းမျိုးထက်တယ်ဖះကဘယ်လိုပြောလဲဆိုတော့ငါ့ကိုမမြင်ပဲယုံတော်သူဒီတဲ့ဘယ်လိုပြောလဲမင်္ဂလာရှိတယ်တဲ့အဲ့ကျိုးတက်တာလည်းမှကျွန်တော်ကမြင်မှမဟုတ်ကျွန်တော်ကကျိုးတက်တာဒီအဲ့လိုပြောလို့ကျွန်တော်ကအဲ့ဆိုတော့ငါတို့ကယုံကြည်ခြင်းကဆိုရင်ဘာမှမမျှော်လင့်မဟုတ်ဘူးတက်တာလည်းမှထာဝရမှာကျွန်တော်တို့ဖះပြုတ်ပေးမဲ့အရာကိုလေမျှော်လင့်ပြီးမှအဲ့ဒါကိုမြင်ပြီးမှကျွန်တော်သွားလာတယ်ဒီအဲ့လိုပြောလို့ကျွန်တော်တို့ physical eyes လေကျွန်တော်တို့မှာခန္ဓာမျက်စိနဲ့မြင်ပြီးမှသွားတာပြောတာမဟုတ်ဘူးမမြင်သေးတဲ့အရာကိုသူကတိမှတ်ဆွဲလန်းနေတယ်အတိတ်ပဲပါလဲဆိုတော့ထာဝရအရာကိုသူဆွဲလန်းတာဒီနေ့ကျွန်တော်မိသားစုတွေဒီမှာညီကိုမောင်နှမတွေဒီမှာဒီနေ့တင်းတော်မှာဒီနေ့တွာလာတဲ့ဆရာမတွေကျွန်တော်တွာလာနေတဲ့ခါမှာကျွန်တော်လှုပ်ဆောင်ခြင်းတွေအရာအားလုံးဒီပါဘယ်ပုံမှန်မူတည်လဲဆိုတော့ထာဝရအရာပုံမှန်မူတည်ရတယ်ကျွန်တော်လုပ်နေတဲ့အမှုကျွန်တော်ပြုနေတဲ့မှုကထာဝရမှာကြံမလားလောကမှာရလိမ့်မယ်ဒါပေမဲ့ထာဝရမှာကျွန်တော်ကြံလားအဲ့ဒါဆန်းစစ်မှုဖြစ်တယ်ကျွန်တော်ယုံကြည်ခြင်းဖြစ်တယ်ကျွန်တော်ရဲ့အကြီးမားဆုံးကျွန်တော်ရဲ့တကယ်စိန်ခေါ်မှု challenging ကျွန်တော်ရဲ့ယုံကြည်ခြင်းကဘာလဲဆိုတော့ထာဝရမှာဖြစ်တယ်လားထာဝရမှာကျွန်တော်ပြုနေတဲ့အမှုတိုင်းကကြံမလားဖះရှိမှမှတ်ရတော့သူဖြစ်မလားကျွန်တော်ပြုနေတဲ့အရာတွေကျွန်တော်ခုနလှုပ်ဆောင်ခြင်းတွေကျွန်တော်ဖះကိုစီကျွန်တော်အငန်းတာပေးရလေချို့ဆိုတင်းရုပ်ဆရာဖြစ်တယ်ချို့ဆိုအေးဦးဆရာဖြစ်တယ်ချို့ဆိုကြီးရှိတဲ့နေရာတဲကနေတောင်းဝင်ကြတယ်ကြည့်ကျွန်တော်လှုပ်ဆောင်နေတဲ့အရာအတိုင်းကဘာလဲဆိုတော့ယုံကြည်ခြင်းနဲ့တွားနေရတယ်အဲ့ဒီယုံကြည်ခြင်းကဘာလဲဆိုတော့ထာဝရမှာကြံဖြစ်တယ်ထာဝရကိုမျက်မှောက်ပြုပြီးမှတွားလာတယ်အဲ့ဒီလူကိုဖះကလည်းဘယ်လိုခေါ်လဲဆိုသူတို့ကို full of faith လို့ခေါ်တယ်သူအသက်တာမှာယုံကြည်ခြင်းပြည့်နေတယ်လို့ကြည့်တက်တေဖန်တွေ့ရတယ်သူကိုကျမ်းစာမှာဘယ်လိုပြောလဲဆိုတော့ယုံကြည်ခြင်းနဲ့ပြည့်တော်သူပြောတယ်နောက်ပြီးရင်ဝိညာဉ်တော်နဲ့ပြည့်ဝတော်သူလို့ပြောတယ်သူကဘာလို့သူပြောလဲဆိုသူကထာဝရအရာကိုတော်မျက်မှောက်ပြုတာသူကသူတေခံနေမှလည်းကြည့်သူက
ခရစ်တော်ရဲ့ဘုန်းကိုသူမြင်တယ်ခရစ်တော်မြင်ရတယ်ကြည်ဖခင်ရဲ့ညာဘက်မှာသူထိုင်နေတော့ဘုန်းကိုသူမြင်ရတယ်ကြည်သူကထောက်လိုက်ရသူမျက်မှောက်ပြုပြီးမှသူအမှုဆောင်နေတာကျွန်တော်ကမှအေးဝင်ငါတယ်ကြည်ဖခင်မြတ်တာကိုဘ ਹੁ ပြုပြီးမှဖခင်ထောက်လိုက်ရအတွက်ထောက်ရတဲ့ကိုကျွန်တော်မျက်မှောက်ကျွန်တော်အေးဝင်ပြုဖို့အရေးကြီးလာတယ်ကျွန်တော်တင်းဦးထဲမှာကျွန်တော်အတင်းဝင်တော့လဲခါမှာလဲကျွန်တော်မိသားစုတွေကထောက်ရကိုမျက်မှောက်ပြုဖို့ကျွန်တော်တက်တာထဲမှာတွားလာတယ်အဲ့လိုပြောလို့ကျွန်တော်ကအဲ့ဆိုထောက်ရပြောတဲ့ခါမှာလက်ရှိမှာငါတို့ဘာမှမလုပ်ရတော့ငါတို့ဒီလိုပဲဖခင်ကိုယုံကြည်ပဲသူတကိုးကွယ်တွားလာမှာမဟုတ်ဘူးတက်တာထဲမှာတကယ်ယုံကြည်တဲ့သူတက်တာထဲမှာ action ဆိုတာရှိလာတယ်အဲ့ဒါကြောင့်မို့ယာကုပ်ခန်းကြီး2အငယ်26မှာပြောတယ်ဝိညာဉ်မှာပါတဲ့ကိုယ်ဒီအတေဖြစ်တဲ့ခဲတူတဲ့အကျင့်မှာပါတဲ့ယုံကြည်ခြင်းကလည်းအတေတဲ့ဒါကျွန်တော်တို့နေ့စဉ်တက်တာထဲမှာယူဆောင်ရမယ့်အဖြစ်တယ်တကယ်ဖခင်ကိုယုံကြည်စိတ်ချတဲ့တက်တာထဲမှာနာခံလိုက်ရှောင်ခြင်းရှိတယ်သူ့ထဲမှာ action ပါလာတယ်သူကကျွန်တော်တို့ဒီမှာဆရာတစ်ပါးရှိတယ်ဒီဒေါက်တာဒေးဗစ်ဂျေရမိုင်ယာလို့ခေါ်တယ်သူကဘယ်လိုပြောလဲဆိုတော့ယုံကြည်ခြင်းလို့ပြောရင် facts နဲ့ခွဲလို့မရဘူးသူကဖခင်ကိုယုံကြည်တဲ့သူတက်တာထဲမှာအချစ်လက်တွေမြင်ရတယ်တဲ့သူက facts လို့ခေါ်တယ်လက်တွေ့ချစ်တဲ့အမှန်တွေမြင်ရတယ်တဲ့ဆိုတော့ကျွန်တော်တက်တာထဲမှာကျွန်တော်ဒီမှာမိသားစုညီကောင်မောင်မတွေအတင်းတော်မှာတွားလိုက်ခါမှာအင်္ဂလိပ်လို့ဆောင်တဲ့ခါမှာကျွန်တော်ယုံကြည်ခြင်းကိုမိမိကိုအမြဲတမ်းဆန်းစစ်ဖို့ဖြစ်တယ်ကျွန်တော်ယုံကြည်ခြင်းကဘယ်ပုံမှာလဲယာယီအတွက်မှာလားယာယီခဏတာတက်ပျော်ရွှင်မှုတက်မှာလားအိုးဒီနေ့ယာယီလောကထဲမှာပဲငါတို့ကအောင်မြင်ကြော်ကြားဖို့ပဲကျွန်တော်ယုံနေတာပါထောင်ရမှာခရစ်တော်နဲ့အတူစိုးစံတဲ့တက်တာထိထိုခရစ်တော်နဲ့အတူဘုံဝင်စားပြီးမှထိုခရစ်တော်နဲ့အတူကြည့်အတူတကွစိုးစံတဲ့ခွင့်ကိုဖျားပေးမဲ့ရောက်ကျွန်တော်ယုံကြည်နေတာလားဆိုအဲ့ဒီအရာကိုမြတ်မောက်ပြုတ်တော်တဲ့သူရဲ့တက်တာထဲမှာပါလဲလက်ရှိဒီလောကမှာလဲဖျားကပါလဲနာခံခြင်းနဲ့ဖျားကျွန်တော်သွားလာစေတယ်အဲ့ဒီလူကိုဖျားဘယ်လိုခေါ်လဲဆိုသူကို righteous လို့ခေါ်တယ်ထိုလူကိုလည်းဖခင်ကဖြောက်မှတ်တော်သူလို့ဖခင်ကခေါ်တာဖြစ်တယ်။အဲကြောင့်မို့ဖြောက်မှတ်တော်သူသည်ယုံကြည်ခြင်းအဖြစ်တက်ရှင်နေတဲ့။ဆိုတော့ယုံကြည်တော်သူရဲ့အသက်တာထဲမှာလည်းဖြောက်မှတ်ခြင်းဖခင်ပေးတယ်ကြည့်။ဖခင်ကတတ်မှတ်တာနော်လူကမတတ်မှတ်ဘူး။လူကလေဖြောက်မှတ်တယ်လို့ဖခင်မတတ်လူကတော့ဘယ်သူမှလေဖြောက်မှတ်တယ်ဖခင်တတ်မှတ်တာထက်ဆိုင်ဖခင်ကဖြောက်မှတ်တော်သူလို့တတ်မှတ်ဖို့အတားရည်ကြီးတယ်ဖခင်ရှိတယ်။အဲကျွန်တော်တို့ရှင်လို့ဆောင်တဲ့ခါတိုင်းမှာကျွန်တော်တို့ယုံကြည်ခြင်းကိုဆက်စေရအောင်။ကျွန်တော်မှုဆောင်တဲ့ခါမှာကျွန်တော်ဖျားမှုလို့မြဲတဲ့တွားလာတဲ့ခါမှာကျွန်တော်ယုံကြည်ခြင်းကိုစမ်းစစ်ရအောင်အဲ့ဒီယုံကြည်ခြင်းကထောက်ရထိတွားဖို့ဖြစ်တယ်လားထောက်ရမှာဒီနေ့ကြံဖို့ဖြစ်တယ်လားကျွန်တော်တို့လှုပ်ဆောင်တဲ့ခါတိုင်းတီးမှာနေ့စဉ်ကျွန်တော်ယုံကြည်ခြင်းကိုပါလဲအသက်တာမှာကြီးထွားရေးချက်ဖို့အဲ့ဒါကျွန်တော်ခုန PowerPoint မှာရှိတယ် graphics ဆိုတာရှိတယ်ယုံကြည်အားနေသောသူလို့ဆိုတာလည်းရှိတယ်လေယုံကြည်ခြင်းကြီးသောသူလည်းပြောတယ်ကျမ်းစာထဲမှာ little faith လို့ခေါ်တယ်အင်္ဂလိပ်လိုကြတော့သူတို့ကပီတီယူတွေတင်မောရဲတွားတဲ့ခါမှာမုံတိုင်းတိုက်တယ်သူကြောက်ရင်လေကျွန်တော်ခရစ်တော်ကမှအဲ့ဒီလေရဲ့ဝမ်းမိုက်ထဲမှာသူအိတ်နေတဲ့ခါမှာသူ့နိုးတယ်တခင်နဲ့ငါတို့တွေကြည့်ဆုံးရှုံးတော့မယ်လေကြည့်တခင်ပြောလိုက်တယ်သူတို့ကပါလဲယုံကြည်အားနေတော့သူတို့ကြည့်အခုတိမင်းတို့ဘာလို့ဖြစ်တာလဲကြည့်မတိုးတက်ဘူးသူတို့တက်တာလဲအဲ့လောက်ထိဖခင်ကနမိတ်လက္ခဏာပြုနေပြီးသူတို့ဘယ်လိုလဲဆိုတော့ကြောက်နေလို့မကြည့်အဲဆိုသူတို့ကိုခရစ်တော်ပြောတယ်ယုံကြည်အားနေတော့သူတို့ပြောတယ်ကြည့် little faith လို့ပြောတယ်အများကြီးပဲတွေ့ရတယ်ဆိုတော့ကျွန်တော်တက်တာမလားခုနဟိုဒါယုံကြည်သူကြောက်ဖြစ်လာပြီနော်ရှိသေးတယ်တက်တာလဲမှာကြောက်ရွံ့မှုတွေရှိပါသေးတယ်ကျွန်တော်တက်တာလဲမှာအခက်ခဲရှိတဲ့ခါမှာကျွန်တော်ကြောက်နေလာတယ်ဒါပေမဲ့နောက်ခုနကြီးမားသောယုံကြည်ခြင်းပြောတယ် great faith လို့ပြောတယ်အင်္ဂလိပ်လိုကြတော့အဲ့ဒီ great faith ကြတော့ဗာလဲဆိုတော့လေဖျားပေါ်မှာသူစိတ်ချတာဘယ်တော့မှသူက complain မတက်ဘူးဖျားအမှုပေးတဲ့ခါမှာလေလှုပ်ဆောင်တဲ့ခါမှာလေဘယ်တော့မှမငြီးထွားဘူးသူကဖျားပဲလုပ်နေတာဖျားကငါ့ကိုအစပြုတဲ့အတွက်ဖျားကပဲအစပြုပြီးတဲ့အတွက်အဆုံးထိဖျားတာဝန်ယူမယ်ဆိုတော့လေဖျားကိုဘယ်တော့မှဒီ complain မတက်ဘူးကိုတော့ဘာလို့ခုတိမလုပ်သေးရလဲကျွန်တော်အဲ့လောက်ထိသွားနေပြီလေကျွန်တော်အဲ့လောက်ထိလှုပ်ဆောင်နေဘာလို့ခရီးမပြသေးကျွန်တော်တို့စိတ်တက်ကောင်းစိတ်တက်ကြလိမ့်မယ်ဒါပေမဲ့ခုနတော့ခရစ်တော်ပြောတဲ့ယုံကြည်ခြင်းကြီးမားသောယုံကြည်ခြင်းဘာလဲဆိုတော့ no complaint နဲ့သူကနောက်ပြီးသူကဘာလဲဆိုတော့ no doubt ပြောတယ်သူကတန်တရားမရှိဘူးသူကညီထွားခြင်းလည်းမရှိဘူးဖျားလုပ်ပေးမယ်ဆိုတဲ့ပုံမှာသူစိတ်ချတယ်ဖျားကပဲအစပြုလို့ဖျားအဆုံးထိတောင်းရမယ်ဆိုတော့သူစိတ်ချတယ်အဲ့ဒါကိုယုံကြည်ခြင်းအားကြီးသောသူလို့ခေါ်တယ်ကျွန်တော်ယုံကြည်ခြင်းကျွန်တော်နေ့တိုင်းဆန်းစစ်ရတယ်အဲ့ဒါဘယ်လိုဆိုတော့maturing faith လို့ခေါ်တယ်သူကအမြဲတမ်းရစ်ကျစ်နေအမြဲတမ်းသူကလေစစ်တဆင့်ပြီးတဆင့်ဖျားပေါ်မှာစိတ်ချသွားနေတာလားဆိုအဲ့ဒီလူကိုဖျားကဖြောက်မှတ်တော်သူလို့ပြောတာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့မှာကျွန်တော်ဟေဘရဲခန်းကြီး7နဲ့မှာလည်းကျွန်တော်တွေ့ရတယ်ကြည့်7ထဲမှာကျွန်တော်တောက်ရှော့ဖတ်တဲ့ခါမှာလေယုံကြည်ခြင်းအပြင်သူတို့ဒီ floor နဲ့ဖြတ်ချင်းခံရတယ်ကြည့်ယုံကြည်ခြင်းအပြင်အဲ့နောက်ဆိုရင်ဖျားခေါ်ခြင်းခံရတယ်ယုံကြည်ခြင်းအပြင်သူတို့ဒီအပိုင်းဖြတ်ချင်းခံရတယ်အသေးတက်ချင်းခံရတယ်မောရှေယုံကြည်ခြင်းသူဘယင်းရဲ့နန်းတော်မှာကောင်းကောင်းလေးနေခြင်းထက်ဖျားကိုချစ်တဲ့ဖျားလူတွေနဲ့အတူဆင်းရဲဒုက္ခကိုသူရွေးချယ်ရတယ်အဲ့ဒါဘာကြောင့်လဲဆိုတော့ယုံကြည်ခြင်းအဖြစ်တယ်ဆိုတော့ကြည့်ယုံကြည်ခြင်းအဖြစ်ကြည့်
ရှင်တိတ်ချင်းနဲ့ချခင်ယုံကြည်ခြင်းအဖြစ်ပါလေအမျိုးမျိုးကြီး suffering စုံစမ်းတော့ရှင်တို့ခံရတယ်ဒါပေမဲ့သူယုံကြည်ပေတော့မှမဖြစ်တော့ဘူးသူကထာဝရအမှာဖျားထထားမဲ့အရာကိုသူညှို့နေတယ်ထာဝရမှာဖျားပြစ်ပေးမဲ့အရာကိုသူညှို့နေတယ်ဖြစ်တယ်အဲ့ဆိုကြောဒီမှာမရှိရမိသားစုမျိုးကိုမောင်းနဲ့တက်တာလည်းမှာလဲကျွန်တော်ယုံကြည်ဆန်းစစ်ပြီးမှနေ့စဉ်ကြောတွာလာနေတဲ့အခါမှာမှန်ပါတယ်အခက်အခဲတွေရှိနေဒီနေ့ဆိုရင်ဒီပြင် COVID-19 ကာလဖြစ်တယ်နော် coronavirus ကာလဖြစ်တာကမ္ဘာလုံးဖြစ်တယ်ဒါမြန်မာနိုင်ငံတနိုင်ငံမှမဟုတ်ဘူး US မှာလည်းဖြစ်တယ် US မှာလည်းမဟုတ် Europe မှာလည်းဖြစ်တယ်ကမ္ဘာလုံးဆိုင်ရာ globally pandemic ဖြစ်တယ်လားဆိုတော့ဒီနေ့အဲ့ဒါအချိန်မှာကျွန်တော်တို့အများကြီးကျွန်တော်တို့one day က one day လိမ့်မယ်အခက်အခဲတွေကြောရှိလိမ့်မယ်သို့တော့ဒီရာအဖြစ်ဖျားဘုံတင်ချဖို့ဖျားလုပ်နေတာဖြစ်တယ်ဒီရာအဖြစ်ဖျားကပြောင်းလဲမှုတွေဖျားလုပ်နေတာဖြစ်တယ်အဲ့ဒါဖျားကိုစိတ်ချအောင်ဖျားပေါ်မှာပဲကျွန်တော်တို့ညီထွားခြင်းမရှိဘဲနဲ့လေကိုတော့ပေါ်မှာကျွန်တော်ညှို့နေတယ်ကိုတော့ပဲကျွန်တော်ရဲ့ခိုးလို့ရဖြစ်တယ်ကိုတော့ပဲကျွန်တော်တို့စိတ်ချရဖြစ်တယ်ဆိုတော့ထိုဖျားကိုလေမြင့်မောက်ပြုထိုဖျားထဲမှာတွာလာထိုဖျားပေါ်မှာအမိပြုထိုခရစ်တော်ကိုပေါ်ပဲကျွန်တော်ဘဟုပြီးမှလွတ်ဆောင်ဖို့လို့မှာကျွန်တော်အဒီနေ့မှာအားပေးခြင်းနဲ့မိသားစုတွေအားလုံးပေါ့နော်ထိုယုံကြည်ခြင်းနဲ့တူကိုဆန်းစစ်ပြီးမှထောက်ရကိုမြင့်မောက်ပြီးမှအတင်းတော်ထဲမှာမိသားစုထဲမှာညီကောင်မောင်နှမထဲမှာကျွန်တော်တို့ရဲ့အလုပ်ထဲမှာလည်းထိုခရစ်တော်ပဲဘဟုပြုရအောင်ထိုခရစ်တော်ကလည်းကျွန်တော်ထင်ကနေစီးဆင်းပါစေထိုခရစ်တော်ပဲကျွန်တော်ထင်ကနေအသက်စီးဆင်းပါစေလူတွေမြောက်များဆိုကျွန်တော်မြင်ကြရခရစ်တော်မြင်သွားပါစေလားတင်းတော်မှာလည်းဖျားပုံဖျားမှုပဲမြင့်မောက်ပြုလက်လှုပ်ဆောင်တဲ့ခါတိုင်းမှာထိုဖျားပဲဒီနေ့ဘုံထင်ရှားပါစေလို့တက်တာနဲ့ပေါ့နော်ထိုယုံကြည်ခြင်းကိုကျွန်တော်ဆန်းစစ်ပြီးမှအတက်တာနဲ့ထိုဖျားရဲ့စကားကိုနားထောင်ခြင်းနဲ့တွားပါဆိုလို့ဒီနေ့အနေငယ်လေးရဖြစ်လို့ပတ်တော်ဖြစ်ဝင်ငါတက်တည်ခံခြင်းပါပဲရောက်တိုင်းပေါ်မှာဖျားကောင်းကြီးပြပါစေအာမင်